ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတကရေ1382ခုနှစ်နရောလဇန်7ရက်နေ့ညမန္တလေးတိုင်းဒေသကြီးကြောက်စဲမြို့လေးမျက်နာဖရာဝေဇယန္တာခမဆောင်အတွင်စင်ရင်ကျင်းပပြုလို့အပ်သည်သူဓမ္မမဏိဇောတတရဥဝင်းမောင်89နှစ်သူဓမ္မသိင်ကြီးဒေါ်မြရင်85နှစ်တို့ဤမွေးနေ့အထိန်အမတ်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ကြောက်ဆယ်မြို့เยซูเยมาနေထိုင်ကြတယ်သူဓမ္မမဏိဇောတတရဥဝင်းမောင်သူဓမ္မသိငီဒေါ်မြရင်ညဗယံနုချက်ဆက်ယုံမိသားစုနဲ့တကဝတရားချက်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်မတူညီသောဘဝများအမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကခဲတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေလူသားနှင့်မတူညီသောဘဝများအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏာမြတ်သုံးပါးတို့ဟာရှ िख ိုးကြရအောင်။လင်္ကာလေးများဆိုးပြီးတဲ့အခါဒုသူရစင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဗုဒ္ဓဂုံယီစေမာတိယုံကြည်မြတ်လို့လက်စုံမို့ရှ िख ောပါဤဖရာဗုဒ္ဓဂုံဤစေမာတိယုံကြည်မြတ်လို့လက်စုံမို့ရှ िख ောပါဤဖရာကုံဤစေမာတိ
Yong jin mian no la song mo si ko ba i phaya. ရတနာမြတ်သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတာတင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကဖြစ်တဲ့ဗရလေလူသားနဲ့မတူညီသောဘဝများအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်ဇင်းတို့အားဘယ်နှစ်ချက်လောက်ဟောပြောပြတာတင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်တင်ပေးမယ်။ ပနချံအဲ့ဒါတွေကဘာလဲပြောရင်နံပါတ်၁လူသားတဲ့ပါတယ်လေနောက်နံပါတ်၂ကမတူညီသောဘဝများတဲ့ပါတယ်လေနောက်နံပါတ်၃ကမတူညီခြင်းအကြောင်းရင်းများတဲ့ပါတယ်လေနောက်နံပါတ်၄ကကြတော့ မတူညီခြင်းအကြောင်းရင်းကျုပ်တဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၄ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသတင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့် ကိုယ်နာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်သိအောင်တတ်အောင်နားလည်အောင်နာရမယ်တို့သူတော်စင်များတရားကိုသိအောင်နာပြီးတော့ကိုယ့်ရဲ့ဘဝကိုအဲ့ဒီတရားနဲ့ချိန်ထိုးကြည့်ပြီးတော့ငါဘဝဟာဘယ်လိုပုံစံဖြစ်နေသလဲဘယ်ထဲမှာငါရောက်နေသလဲဘာကြောင့်ရောက်တာလဲ ဒီလိုမရောက်အောင်ငါဘာလုပ်ရမလဲဆိုတော့အဖြေလေးတွေရဖို့မလိုဘူးလားလိုတယ်တို့သူတော်စင်များခုလူသားဘဝကိုရောက်လူဖြစ်တာတော့တူတယ်ကျန်တဲ့မတူတာတွေအများကြီးမရှိဘူးလားရှိတယ်အဲဘဝတွေအခြေအနေတွေကြည့်တူရလားမတူကြဘူးမတူညီတဲ့အပိုင်းတွေတို့သူတော်စင်များဘာတွေမတူတယ်ဆိုတာကိုဗုဒ္ဓရဲ့စာပေမှာဟောထားတာတွေရှိတယ် နောက်ဘာကြောင့်မတူရတာလဲဆိုတာကိုလည်းပဲဘုရားကရှင်းပြထားတာတွေရှိတယ်အဲ့ဒီမတူညီတာတွေကိုအနှစ်ချုပ်လိုက်ရင်ဘာဆိုတာလဲပဲဗုဒ္ဓရဲ့စာပေမှာရှင်းပြထားတာတွေရှိတယ်တဲ့အဲ့ဒါကြောင့်မို့လူသားဖြစ်တဲ့အခိုက်အတန့်သူလဲလူပါပဲငါလဲလူပါပဲလို့မထင်နဲ့တဲ့ဒီဘဝကိုရောက်လာတာချင်းတူကြပေမဲ့တို့သူတော်စင်များ ရောက်လာပုံအားဖြင့်တယောက်နဲ့တယောက်တူရလားမတူကြဘူးချို့ကအစင်းမြင့်တဲ့နန်းရောက်သွားချို့ကနှိမ့်ကြတဲ့နန်းရောက်သွားဒါမျိုးတွေမတွေ့ရဘူးလားတွေ့ရအေးဘာလေးတွေတော့သွားပြီးတော့တူလဲလို့ပြောရင်စင်းရသာလဲပဲအိုပြီးရင်နာရတယ်တေးရတယ်ပထမဦးဆုံးတော့မွေးဖွာခြင်းပေါ့ပထမဦးဆုံးပါလဲမွေးဖွာခြင်း မွေးဖွားပြီးလို့အရွယ်ရလာရင်အိုမင်းလာတာမရှိဘူးလားရှိတယ်ပြီးသွားရင်တဖြည်းဖြည်းနဲ့နာလာတာမရှိဘူးလားရှိတယ်ပြီးရင်ဘာဖြစ်လဲသေဆုံးသွားတယ်အဲ့ဒါတော့ဆင်းရဲသာလည်းပဲမွေးဖွားတယ်အိုတယ်နာတယ်သေတယ်ချမ်းသာတဲ့သူလည်းပဲမွေးဖွားလာတယ်အိုတယ်နာတယ်သေတယ်အဲ့ဒီအပိုင်းတွေမတူဘူးလားတူတယ် အဲ့ဒါကြောင့်မို့တို့သူတော်စင်များဘဝရှောက်လန်းတဲ့နန်းမှာတေကြာတာလေးတစ်ခုကမွေးဖွားလာတဲ့ပုဂ္ဂိုလ်ဒီနောက်ဆုံးဘာနဲ့အဆုံးသတ်မှာလဲတေဆုံးခြင်းနဲ့အဆုံးသတ်အဲ့ဒါကိုနားလည်ထားပြီးတော့ဘုန်းကြီးဝိထားလည်းပဲတက်နိုင်သမျှကိုဘဝကိုအကောင်းဆုံးဖြစ်အောင်နေဖို့လိုတယ်ဆရာလေးဝိထားလည်းပဲကိုဘဝကိုအကောင်းဆုံးဖြစ်အောင်နေထိုင်တတ်ဖို့မလိုဘူးလားလိုတယ်
လူသားဘဝနဲ့နေလဲပဲကိုယ်ဘဝကိုအကောင်းဆုံးဖြစ်အောင်နေထားဖို့လိုသလားမလိုဘူးလားလိုတယ်အဲဘာလို့လဲပြောရင်ဘယ်အချိန်မှဘာဖြစ်ကြမယ်ဆိုတာသူရောကိုရောကြိုသိရလားမသိကြဘူးတဲ့အဲ့ဒါကြောင့်မို့အရွယ်လေးကလည်းရှိတော့အချိန်လေးတွေရှိနေတော့မှတို့သူတော်စင်များလောကီဘက်လည်းပဲအောင်မြင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရမယ်ဘာသာရေးဘက်လည်းအောင်မြင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဖို့
ဟုတ်လားလို့တယ်အေးလောကိဘတ်တာအောင်မြင်ပြီတော့ဘာသာရေးဘတ်မှာကိုကမေမေရရဘာမှလုံမထားရင်တန္တရာခရီးသွားတဲ့အခါဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်အဲအဲ့ဒါကြောင့်မို့ကိုဘဝကိုကိုကြည့်ပြီတော့ငါအသက်ရွယ်ဘယ်လောက်ရပြီလဲငါအခုဘာတွေလုပ်ပြီးပြီလဲအခုဘာတွေလုပ်နေတယ်လဲ နောင်ဘာတွေလုပ်ဖို့စေကူထားတယ်လို့ကိုကိုကိုအပြင်းမြန်အလန်းမေးပြီးတော့ဘဝကိုတန်ဖိုးရှိအောင်ရှောက်လန်းဖို့မလိုဘူးလားလို့တယ်အဲဒီနေရာလေးမှာကိုကိုကိုတို့သူတော်စင်များတတိတံဝေကဖြစ်နိုင်မှုရာအတွက်ဗုဒ္ဓရဲ့စာပေမှာလူသားတွေရဲ့ဘဝကိုနော်အရွယ်10မျိုးနဲ့ပိုင်းပြထားတာရှိတယ်တဲ့အရွယ်ဘယ်နှမျိုး အရွယ်10မျိုးရှိတယ်အရွယ်10မျိုးအရွယ်10ပါးဆိုတာကတစ်နှစ်ကနေပြီးတော့အသက်တရာအထိပိုင်းတာပြောကြည့်ပါဦးတစ်နှစ်ကနေပြီးတော့အသက်တရာအထိပိုင်းတာအဲ့လိုမျိုးပိုင်းတဲ့နေရာမှာ10နှစ်ကိုတစ်ဖြက်10နှစ်ကိုတစ်ဖြက်10ပြက်ဆိုတော့ဘယ်လောက်ဖြစ်သွားတာတရာဖြစ်သွားတယ်အဲ့ဒီတရာနဲ့ပိုင်းပြတယ်တို့သူတော်စင်များ အဲ့ဒီ10ပြက်ထဲမှာကိုယ်ပင်အရွယ်ရောက်နေပြီလဲဆိုတာကိုကြည့်ပြီးတော့တံဝေကဖြစ်ဖို့မလိုဘူးလားလိုတယ်အဲ့ဒီအရွယ်10ပါးကနံပါတ်1ကတစ်နှစ်ကနေ10နှစ်ပြောကြည့်ပါတစ်နှစ်ကနေ10နှစ်အဲ့ဒီ10နှစ်ကိုစာပေမှာတော့မန္တရတ္တကအရွယ်တဲ့ဘာအရွယ်မန္တရတ္တကအရွယ် မြန်မာလိုပြောရင်တော့နုနယ်သေးတဲ့အရွယ်တဲ့ပါတယ်လေနုနယ်သေးတဲ့အရွယ်အဲတနစ်ကနေ10နှစ်အရွယ်လေးဟာခန္ဓာကိုယ်တိဆောက်ထားတာလည်းနုနယ်သေးတယ်အသိဉာဏ်တွေကလည်းနုနယ်သေးတယ်ဘဝအတွေ့အကြုံတွေကလည်းနုနယ်သေးတယ်အဲ့ဒီအရွယ်မှာတော့ကိုကိုကိုထိမ့်သိမ်းခြင်းထက်မိဘကကိုကိုထိမ့်ပေးရတာမရှိဘူးလားရှိတယ် အဲ့ဒီအရွယ်လေးကိုတို့သူတော်စင်များသူရောကိုရောနေခဲ့ရတာမရှိဘူးလားရှိတယ်အဲ့ဒါဘာအရွယ်တဲ့လဲမန္တရတ္တကအရွယ်တဲ့ပြောကြည့်ပါမန္တရတ္တကအရွယ်နောက်နံပါတ်1ကကြတော့17နှစ်ကနေ20တဲ့ပြောကြည့်ပါ17နှစ်ကနေ20အဲ့ဒီအရွယ်မျိုးကြတော့ခိတ္တဒတ္တကအရွယ် ပါတယ်လေခိတ္တဒတ္တကအရွယ်မြန်မာလိုပြောရင်တော့ပျော်စရာအကောင်းဆုံးအရွယ်တဲ့ပါတယ်လေပျော်စရာအကောင်းဆုံးအရွယ်လူဘဝမှာပျော်စရာအကောင်းဆုံးဟာ17နှစ်ကနေပြီးတော့ဘယ်လောက်လဲ20အဲ့ဒီ10နှစ်ဟာပျော်စရာအကောင်းဆုံးပဲဘာကြောင့်ပျော်စရာတွေကကောင်းတာလဲပြောတော့ အဲ့ဒီ17နှစ်ကနေ20အရွယ်ဟာခန္ဓာကိုယ်ကလည်းဖွံ့ဖြိုးလာတယ်ပညာတွေသင်လို့ပညာတွေကလည်းပဲတက်လာတယ်အရွယ်ရောက်လာတဲ့အခါကျတော့အဲမိတ်ဆွေတွေအပေါင်းအသင်းတွေလည်းရလာပြီတော့တို့သူတော်စင်များအဲ့ဒီအချိန်မှာအသက်ဆန်းမှန်သမျှအကုန်လက်တက်စမ်းညင်တဲ့အရွယ်ဆိုတော့လူဘဝမှာအဲ့ဒီအရွယ်ဟာပျော်စရာအကောင်းဆုံးပဲတဲ့ဘယ်လောက်ကနေဘယ်လောက်လဲ 17နှစ်ကနေ20အဲ့ဒီအရွယ်လေးကတို့သူတော်စင်များတော်တော်ကိုအရေးကြီးတာပေါ့ခုဦးဇင်းတို့ကြောင်းမှာကိုရင်လေးတွေအဲမွေးထားကြတယ်နော်ကိုရင်လေးတွေပြုစုဆောင်လျှောက်ရေးဒါခုလုပ်နေကြတာဦးဇင်းတို့ကြောင်းလေးတွေတီထောင်တာတော့ဦးဇင်းကြောင်းမှာ3ကြောင်းဆိုတော့တန်ခါ900ရာရှိတယ်နော်ကိုရင်လေးတွေ900ရာရှိတော့အဲ့ဒါလေးတွေကိုပြုစုဆောင်လျှောက်ပြီးတော့အဲစမုပ်ဝဲတွေဝင်ခိုင်းတယ် စာမွေးကသာမဏေကျော်စာမွေးဆိုတာအသက်20အတွင်းနဲ့ပြီးအောင်ဖြေရတယ်ကိုရင်နေဆိုပေမဲ့အသက်20နဲ့အဲ့ဒီစာမွေးကို
တော်လုံးနိုင်တဲ့ကိုရင်မှအောင်ရတာပေါ့ကိုရင်ဘဝနဲ့ရင်ပိဋကတ်တစ်ပုံပြီးရတယ်ဝိနည်းငါးချံလုံးပြီးရတယ်အင်္ဂုတ္တ17ချံလုံးပြီးရတယ်ဓမ္မပါရအထကရာပထမအုပ်ဒုတိယအုပ်ပြီးရတယ်အခြေခံတရာသိညုပြီးရတယ်အဲစာမျက်နှာ9000လောက်ထိကျက်နိုင်မှတ်နိုင်မှသာအဲ့ဒီကွင်းတွေဟာတာမဏေကျော်ဖြစ်ကြတာအဲအဲ့ဒါမျိုးကွင်းလေးတွေဖြစ်မြောက်ရေးဆိုဦးဇင်းတို့ကြောင်းနေမှာပြုစုပြောထောင်တာဦးစင်းเจ้ามาအဲ့ဒါမျိုးကွင်းလေးတွေ80လောက်ရှိတယ်เนาะပိဋကတ်တပုံပြီးပြီးသားတွေပေါ့เนาะအဲအဲ့ဒါမျိုးလေးတွေဒုသူတော်စင်မယားအသက်ဘလောက်တည်လဲ20ကျော်သွားရင်အဲ့ဒီဘွဲ့ကိုဘယ်လိုမှဒီဘဝမှာမရနိုင်တော့ဘူးတဲ့အဲ့ဒါမျိုးကွင်းလေးတွေဖြစ်မြောက်ရေးဒုသူတော်စင်မယားပြုစုတဲ့နေရာမှာသူတို့ဘဝကပျော်ယုံနဲ့မပြီးဘူးတစ်ဖက်ကဘာဖြစ်အောင်မွေးရတော်အောင်လဲမွေးရပျော်အောင်လဲမွေးရတယ်တော်အောင်လဲမွေးရပြောကြည့်ပါပျော်အောင်လဲမွေးရတော်အောင်လဲမွေးရအဲ့ဒါမှအဲ့ဒီကွင်းလေးတွေကတကယ် outstanding student ဖြစ်ပြီးတော့ learn it နော် person တွေဖြစ်ပြီးတော့စတတ်ပြီးတဲ့ပညာတတ်တွေဖြစ်တာအဲ့ဒါမျိုးလေးတွေတို့သူတော်စင်များဒီ10နှစ်ဟာဘဝကိုအဆုံးဖြတ်တော်တော်ပေးတယ်လူသားဘဝမှာလည်းပဲ10ရန်စာမူပွဲကဘယ်ထဲမှာပါသွားလဲ17နှစ်ကနေ20ရဲမှာမပါဘူးလားပါတယ်အဲအဲ့ဒီအချိန်မှာတို့သူတော်စင်များအခုကျောင်းသားအရွယ်မှာကြည့်ရင်သူလဲကျောင်းသားကိုလဲကျောင်းသားလို့တူတယ်ထင်ရတယ်ပေါ့ဒါပေမဲ့စမုပ်ပွဲဖြေလိုက်ရင်မတူမြန်းသိသွားတယ်ဂဇက်ထွက်ရင်ပို့ပြီးတော့ကွာမြန်းသိသွားတယ်ကိုကကြံနေခဲ့ပြီးတော့သူကအစင့်စင်တက်သွားရင်ငါမဟုတ်သေးပါလားဆိုတာပို့ပြီးတော့နားလဲရတယ်ခုဦးစင်းရဲ့ကျောင်းမှာဆိုရင်ကွင်းလေးတွေကတရန်းကိုသူကနှစ်နှစ်ကြာရင်ကြောင်းထွက်ပေးရတယ်เนาะဒီတစ်နှစ်ကြာနောက်တစ်နှစ်ကြာနှစ်နှစ်ဆက်တိုက်ကြာရင်ကြောင်းကနေပြီးတော့ကိုဖျာကိုလိတ်ကိုရွာကိုပြန်เนาะအဲအဲ့ဒီစနစ်နဲ့ကျင့်သုံးထားတာဆိုတော့ဒီတိုင်းရှိနေတဲ့ကာလမှာတော့မိဘကထောက်ထောက်မထောက်ထောက်ကြောင်းကနေပြီးတော့စားရေးတောင်ရေးနေထိုင်ရေးသင်ငန်းဝတ်ဆရာပြုစရာကစအကုန်လုံးကြောင်းကနေတောင်းယူပြီးတော့ပြုစုဆောင်လျှောက်တို့သူတော်စင်များအဲ့ဒါကြောင့်လူဖြစ်ဖြစ်ဘုန်းကြီးရန်ဖြစ်ဖြစ်အဲ့ဒီ10နှစ်ကိုကြကြနာနာနေထိုင်တတ်ဖို့လိုသလားမလိုဘူးလားလိုတယ်တဲ့အဲ့ဒီအရွယ်လေးကပျော်လဲပျော်ရမယ်တော်လဲတော်ရမယ်ပြောကြည့်ပါဦးပျော်လဲပျော်ရတော်လဲတော်ရဘဝကိုပြောင်းမြန်မလန်ရဘူးပြောင်းမြန်လန်နေဆိုတာနောင်မှလုံးဝမဲ့အလုပ်ကိုအရေးတကြီးရှေ့မှလုပ်ရင်နောင်ကြတော့ဒုက္ခရောက်တတ်တယ်ပညာရှာချိန်မှာပညာတတ်ဖို့လိုတယ်ပြောကြည့်ပါပညာရှာချိန်မှာပညာတတ်ဖို့လိုသလားမလိုဘူးလားလိုတယ်ပညာရှာချိန်မှာပညာတတ်နေဖို့လိုတယ်ပညာရှိရင်ကျန်တာရှိအောင်ရှာလို့ရတယ်ပြောကြည့်ပါပညာရှိရင်ကျန်တာရှိအောင်ရှာလို့မရဘူးလားရအဲအဲ့ဒါကြောင့်မို့အဲ့ဒီအချိန်လေးမှာ waste time တွေမလုပ်ဖို့မလုတ်တဲ့အရာတွေကိုဇွတ်လုတ်ပြီးတော့ဥပမာအဖြစ်ဒီခေတ်ဆိုရင်ဖုံးညောင်းပျက်စီးတဲ့လူငယ်ပေါင်းများစွာမရှိဘူးလားရှိအဲ့ဒီဖုံးကိုမသုံးမနဲ့ပြောဇွတ်သုံးတယ်ခိုးသုံးတယ်ဥပမာအဖြစ်ညာပိုင်းမှာနော်ခိုးသုံးမိတယ်ဆိုရင်မနက်ပိုင်းရောက်လို့စာသင်ခန်းရောက်တဲ့အခါကြီးကြီးလင်းလင်းရှိသေးလားမရှိတော့အလုတ်သမားဆိုရင်လည်းတူတူပဲပေါ့ညမှာအချိန်နောက်ကျသည့်အထိသုံးထားရင်မနက်ပိုင်းမှာကြီးကြီးလင်းလင်းမရှိတော့အဲ့ရမျိုးဖြစ်ပြီးတော့တခါတလေအန္တရာယ်တောင်ဖြစ်တာရှိတယ်ခုဦးစင်းတို့အဲဒီကျောင်းတက္ကမတွေကပေါ့နော်သူမိသားစုလုပ်ငန်းကြီးရှိတာဆိုတော့အဲ့ဒီလုပ်ငန်းထဲမှာလုပ်တဲ့ပုဂ္ဂိုလ်ကညာဘက်မှာဒီလိုပဲနောက်ကျအောင်နေတော့မနှစ်ပိုင်းအလုပ်ဆင်းတဲ့အခါကျတော့အချင်းမှုတူဖြစ်နေတော့အဲသူလုပ်ရတဲ့လုပ်ငန်းကအထည်တဲ့ဟိုပင်နီယံနဲ့ဆွဲနေတဲ့အာဟုနော်အဲဒီဒုတ်လေးတစ်ချောင်းနဲ့ပစ္စည်းလေးတွေထိုးထိုးပြီးတော့အထဲထဲကိုထည့်ပေးရတယ်။အဲ့ဒါထည့်ရတာကိုပုံမှန်ဆိုရင်ဒုတ်နဲ့ထိုးရမရဘူး။ဒုတ်မပါဘဲနဲ့လက်နဲ့သွားလုပ်တယ်။ဟိုကဆွဲညက်သွားပြီးတော့အဲ့ဒါလက်ပါဆွဲသွားတယ်။နော်ဆွဲသွားပြီးအောက်မှာကျတော့ဓားဆက်ရှိတာဆိုတော့အဲ့ဒီဓားဆက်နဲ့တွေ့ပြီးတော့အကွင်းအကွင်းနဲ့အကုန်ပြတ်ကြတာနော်လက်ကိုအကွင်းကွင်းနဲ့ဖြစ်တာ။သူဖြစ်နေမှန်းလည်းပဲမသိဘူး။နောက်ပိုင်းကျမှအော်မဟိမလူတွေလာတဲ့အခါကျတော့လက်ကတော်တော်ကုန်းနေပြီ။အဲ့ဒါမျိုးဖြစ်ပြီးတော့အလုရှင်လဲပြဿနာတက်သူလဲပဲဒုက္ခမရောက်ဘူးလားရောက်အဲ့ဒါကြောင့်မို့ဘဝကိုရှောက်လန်းရင်အရေးကြီးတာနဲ့မကြီးတာကိုပြောင်းမြန်မလန်ဖို့လိုတယ်
Biao mian lam mi de bo gua bawa kule nena durabale nena ma pia yaula pia ya era jamu do durose mia kubo wali shaula ne aka eri sada ne gani na se yue de ma shi ne pia nyagu pia miao temu luda lama leula leure ku uzenu pungi bawa ma le uzenu bawa gale yue ngega ni lagera uzenga kune daga mana li yaula no pana ne daga. ကိုနှစ်သားကနေမန္တလေးရောက်တာအခုအသက်50နဲ့နှစ်ရှိသွားတော့မန္တလေးရောက်တဲ့တက်တန်40နဲ့လင်းနှစ်ရှိသွားနော်40နဲ့သာသနာဘောင်ရောက်တဲ့တက်တန်လေး40နဲ့လင်းနှစ်အဲ့ဒီအငယ်ရွယ်မှာဦးဇင်းတို့တက်နေသမျှဘွယ်လေးတွေရအောင်ယူခဲ့ပြီးတော့တဖြည်းဖြည်းနော်ဘွယ်လေးတွေရအောင်ယူလာတယ်ဝိနည်းဝိတုဘွယ်သာသနာတက္ကသီလဓမ္မစရိယဘွယ် ตานะตักกะทีละธรรมปาระกุเวบีเอเวเอ็มเอเวพีเอชดีด็อกเตอร์เวဆိုပြီးတော့ဘွယ်လေးတွေတန်းစီပြီးတော့ရအောင်အဲ့ဒီဘွယ်လေးတွေရထားရင်ကိုဘဝကိုပြောင်းလဲလို့မရဘူးလားရအေးပညာလေးပါရင်ဘဝကိုပြောင်းလဲလို့ရတယ်အဲ့ဒါကြောင့်မို့ဖြစ်တဲ့ဝန်စာကိုပြည့်အောင်ဖြည့်ထားဖို့လိုသလားမလိုဘူးလားလိုအပ်တယ် အဲ့ဒါကြောင့်အဲ့ဒီအရွယ်တွေကတော်တော်ကိုအရေးကြီးတယ်တဲ့နော်ဘလောက်ကနေဘလောက်လဲ၁၂နှစ်ကနေ၂၀အဲ့ဒီ၁၀နှစ်ဟာဘဝရဲ့အဆုံးဖြတ်ပဲတဲ့ကဲနောက်တစ်ခုကြည့်လိုက်နော်၂၀တက်ကနေ၃၀တဲ့ပြောကြည့်ပါ၂၀တက်ကနေ၃၀အဲ့ဒီအရွယ်ရောက်လာရင်၃၀ဆိုတော့အရွယ်လဲတော်တော်ရတာနော်အဲ့ဒီအရွယ်ကြတော့ဝဏ္ဏဓတကအရွယ်တဲ့ဘာအရွယ် ဝဏ္ဏဓတကအရွယ်မြန်မာလူပြောရင်တော့အလှဆုံးအရွယ်တဲ့အမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်ဘဝမှာအလှဆုံးအရွယ်ဟာဘယ်လောက်ကနေဘယ်လောက်လဲ၂၀တက်ကနေ၃၀ဟာအလှဆုံးပဲအဲအဲ့ဒီအချိန်လေးမှာလည်းပဲကိုကိုကိုတန်ဖိုးထားပြီးနေဖို့လိုသလားမလိုဘူးလားလိုတယ်ခုဦးဇင်းတို့ဘုန်းကြီးဘဝမှာလူအထွတ်ဆုံးအရွယ်ကလည်းအဲ့ဒီအရွယ်ပဲ เนาะ20กะดาอุเซนจองกะนี่ถั่วจะได้ไอ้ตามณีจอปี้ๆดาเล่นี่ถั่วจะได้สิไอ้เรามีถั่วไปแล้วเอลุบวะโกอาจะไปแล้วโชเลยเว้ยเนาะ language ปိုင်းสั่นยาดิโกเปลี่ยนเต็มไปแล้วกูญี่ปุ่นနိုင်ငံมาหยอดตัวจะได้สิไอ้เรามีผิดไปแล้วมีบะโกเปลี่ยนถอดเดบาลุเตเลยสรแล้วดิบักกะกวนเล่ดิกะอาจะไปแล้วอะล่ะเนาะลันเล่ดิกะไอ้เรามีรอสิดิ အဲ့ဒါတပါးကနေပြီးတော့နော်တာမဏိကျော်ဖြစ်ဖို့ဆိုတာလည်းမလွယ်ဘူးပေါ့တာမဏိကျော်အောင်ထားတဲ့ကွင်ရဲ့ညံညံသွေးကလည်းတာမန်တော့မဟုတ်ဘူးတော်တော်တော့ထက်တာဆိုတော့အဲ့ဒီဥစဉ်အငယ်လေးတွေကအဲ့ဒါလူထွက်သွားပြီးတော့ဂျပန်သင်တန်းတက်လိုက်တာနော်ဂျပန်သင်တန်းတက်ပြီးတော့ဟိုဘက်ကဂျပန်ကအလုပ်ခေါ်တဲ့ခါကျတော့ဝင်ပြီးတော့ရှောက်တော့အဲ့ဒီမှာအင်တာဗျူးလုပ်ရင်းနဲ့အောင်သွားပြီးအ
ီးတော့လိုက်ပြီးထွက်တာခု3ပါးလောက်ရှိသွားဟုတ်လားနော်အဲ့ဒီမှာရောက်ကုန်ကြတာလေးတွေရှိအဲအဲ့ဒါမျိုးလေးတွေဒုသူတော်စင်များ20ကျော်အရွယ်ကလည်းသာသနာပေါ်မှာတော်တော်လေးလူထွက်တတ်တဲ့အရွယ်ပေါ့နော်21ကနေဘယ်လောက်လဲ30လူသားဆိုရင်တော့အဲ့ဒီအရွယ်ကတခါတလေကျတော့လည်းပဲအေးချမ်းချမ်းနဲ့အိမ်အောင်ကြတော့တခါတလေကျတော့လည်းပဲရုပ်ပြက်ဆင်းမြက်နဲ့ဘဝနာမည်ပြက်အဆက်တကွဲအကျိုးနယ်ဖြစ်ဒါမျိုးတွေမရှိဘူးလားရှိဘယ်လောက်ကနေဘယ်လောက်အရွယ်လဲ21ကနေ30အဲ့ဒီအရွယ်ကိုလည်းတတိထားပြီးတော့သူရောကိုရောနေဖို့လိုသလားမလိုဘူးလားလိုတယ်အေးရုပ်ရည်လေးကလည်းနှက်လက်ပါပါလေးဖြစ်တော့တခါတလေကျတော့ပွေတဲ့ရှုပ်တဲ့လမ်းဘက်ကိုရောက်သွားရင်ဘဝဟာပန်းနိုင်မရောက်ဖဲနဲ့လမ်းကူးလက်မှာဒုက္ခရောက်သွားတယ်ဟုတ်တယ်မဟုတ်လားအဲဒါကြောင့်မို့အသက်ဘယ်လောက်ရသွား30နော်အဲ30ဆိုတော့အရွယ်လေးတော်တော်ရတာကဲနောက်တစ်ခုက31ကနေ40တဲ့ပြောကြည့်ပါ31ကနေ40အဲ့ဒီ10နှစ်ကိုတော့ဗလဒတ္တကအရွယ်တဲ့ဘာအရွယ်ဗလဒတ္တကအရွယ်မြန်မာလိုပြောရင်အစွမ်းပြရမယ်အရွယ်တဲ့ဗာတယ်လေအစွမ်းပြရမယ်အရွယ်ဒီမှာစာသင်လာလို့ညာနာအားကလည်းကောင်းနေပြီအရွယ်ကလည်းပဲတကယ်ကောင်းတဲ့အရွယ်ဖြစ်နေ31ကနေ40အဲ့ဒီ10နှစ်ကိုအလုံးလုံးပါတဲ့တတ်နိုင်သမျှအလုံးလုံးပါသာသနာဝန်ထမ်းဖြစ်လေဘုရားသာသနာတော်ကြီးတိုးတက်ဖို့ရာအတွက်လောကသားတွေကိုအကူအညီပေးနိုင်မှုရာအတွက်အလုံးလုံးဝမယ်
လူသားဖြစ်လည်းပဲအဲ့ဒီအချိန်မှာလက်ကြောတင်းတင်းနဲ့စီးပွားရှာဖို့လိုသလားမလိုဘူးလားလိုတယ်ဒီရဲ့ဟိုဘက်ဆိုရင်အသက်တွေကတဖြည်းဖြည်းကြီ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 းသွားတော့မှမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်ဘယ်လုပ်ငန်းကိုပဲလုပ်လို့10နှစ်လောက်သာဇွဲကောင်းကောင်းနဲ့လုပ်လို့ရင်အဲ့ဒီပုဂ္ဂိုလ်ဟာအောင်မြင်တဲ့အဆင့်တစ်ခုတော့သူရောကိုရောရနိုင်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလုပ်ငန်းကိုမလုပ်ခင်ကစဉ်းစားငါဒီလုပ်ငန်းကိုလုပ်ရင်ဘယ်အတိုင်းတာတိရောက်နိုင်တယ်လဲပေါ့ဘယ်လောက်တိဖြစ်နိုင်တယ်လဲဘယ်နှစ်နှစ်ဆိုရင်ဘယ်အဆင့်မျိုးတိရောက်နိုင်တယ်လဲကိုဘဝနဲ့ကိုပလန်နဲ့ချပြီးတော့ရှောက်လန်းဖို့လိုသလားမလိုဘူးလားလိုအပ်အဲ့လိုမျိုးတို့သူတော်စင်များ10နှစ်လောက်ရင်းနှီးမြှုပ်နှံလိုက်ရင်ဘဝဟာအဆင့်တစ်ခုတော့ရောက်သွားလိမ့်မယ်တချို့လည်းပဲအဲ့ဒီအချိန်မှာတို့သူတော်စင်များဝေးလေးလေးလောက်တာတွေမရှိဘူးလားရှိတယ်ကိုလှုပ်လှုပ်တော့မှလို့ဒီလှုပ်လှုပ်တော့မှလို့ကိုဟာလေးဆက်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 ဒါလေးဆက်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 အတော်လေးနေအလုတ်ကပြောင်းသွားပြန်အတော်လေးနေတခုဖြစ်နေပြန်ရောအဲ့ဒီပုဂ္ဂိုလ်က10နှစ်ကိုအလကားသုံးပြစ်တာတဲ့အဲ့ဒီပုဂ္ဂိုလ်မျိုးအခြေတကျဖြစ်ဖို့လွယ်ရလားမလွယ်ဘူးအဲအဲ့ဒါကြောင့်မို့တို့သူတော်စင်များအဲ့ဒီ10နှစ်ကအစွမ်းပြရမယ်အရွယ်တဲ့ကဲအသက်ကဘယ်လောက်ရသွား40ရတို့သူတော်စင်များကိုယ့်အသက်က40များရှိရင်ငါဘာအစွမ်းနေပြပြီးပြီလဲလို့ကိုကိုကိုပြန်မေးဖို့လိုသလားမလိုဘူးလားလို့ဟာဘာအစွမ်းနေပြပြီးပြီလဲဘလောက်အဆင့်အောင်မြင်မှုရပြီလဲဘယ်အတိုင်းတာထိနော်ရောက်နေပြီလဲလို့ကိုကိုကိုပြန်ပြီးတော့ချိန်ထိုးပြီးကြည့်ဖို့လိုတယ်ကဲ40ဆိုရင်နောက်ထပ်10နှစ်ကြတော့41ကနေ50တဲ့ပြောကြည့်ပါအဲ41ကနေ50အရွယ်အဲ့ဒီအရွယ်ကြတော့ပညာဒသကအရွယ်တဲ့ဘာအရွယ်ပညာဒသကအရွယ်တို့သူတော်စင်များပညာဒသကအရွယ်ဆိုတာကြတော့ပညာဉာဏ်အားနော်အရင်အတန်ဆုံးအရွယ်တဲ့ဗါတယ်လေပညာဉာဏ်အားအရင်အတန်ဆုံးအရွယ်ပညာဉာဏ်ရင့်ကျက်တဲ့အရွယ်တဲ့အဲ့ဒီ10နှစ်ကအောက်ကပညာတွေလည်းသင်ထားအလုံးလုံးတော့အတွေ့အကြုံတွေလည်းရမှားတာတွေမှန်တာတွေကိုသူ့ဘဝမှာအပြည့်စုံအကုန်တွေ့ပြီးသားတဲ့တွေ့ပြီးတော့အဲ့ဒီ10နှစ်ကြတော့ရင့်ကျက်မှုနဲ့တို့သူတော်စင်များလုပ်ငန်းကိုတည်တည်ငြိမ်ငြိမ်လုပ်နိုင်တဲ့အရွယ်တဲ့ဘလောက်ကနေဘလောက်41ကနေ50အဲ့ဒီ50အရွယ်ရောက်လို့မှအလုံးကမေမေရရမရှိသေးရင်တော့ဒုက္ခရောက်တော့မှမသေးကြဘူးလားသေကြတယ်ဟိုဘက်မှာကြတော့ကျမကြီးတွေပါထိလာတော့မှเออไอ้อะจังโหบวชตะคู่สรอะอัตต50ยောက်ยินตะวัดจูดาပြောจีบ่อัตต50ยောက်ยินตะวัดจูดาไอ้อะจังโหดุตุรเซนเมียกูบวชกูกูเปลี่ยนจี้พี่รอตะติโหตันเวกะโหผิดพุโลดละไม่รู้ล่ะหลุอัดเดเอ๊ะไอ้โหลสรอะลุลุเตอยวยโหจี้ไล31กะนี่40 41กะนี่50บะนะนิดสิตัวนิดป้องบะหลอกเล20တို့သူတော်စင်များနှစ်ပေါင်း20အားတော်တော်ကိုဒါเนาะအဲလုပ်ငန်းနဲ့ပတ်သက်လို့တော်တော်ကိုထိထိမိမိဖြစ်တဲ့အရွယ်အောင်မြင်နိုင်တဲ့အရွယ်ပေါ့เนาะတကယ်ကိုအခြေကျပြီးအောင်မြင်တဲ့အရွယ်ကဲနောက်တစ်ခုလာပြီเนาะ51ကနေ60တဲ့ပြောကြည့်ပါ51ကနေ60အဲအဲ့ဒီ10နှစ်ကကြတော့ဟာနိဒတကအရွယ်တဲ့ဘာအရွယ်ဟာနိဒတကအရွယ်မြန်မာလိုပြောရင်ဆုတ်ယုတ်တဲ့အရွယ်တဲ့ဘာအရွယ်ဆုတ်ယုတ်တဲ့အရွယ်အဲ့ဒီအချိန်ကနေစပြီးတော့ဆုတ်ယုတ်တာပဲတဲ့အသက်ဘလောက်ကနေ51ကနေအေးအဲ့ဒီ51ကနေဟိုဘက်ဓိတက်ဖို့ကောင်းမလာတော့ဘူးတဲ့စတင်ပြီးတော့အကုန်နော်ဆုတ်ယုတ်ပြီးတော့ကြာဆုတ်ယုတ်တယ်ဆိုတော့စီးပွားရေးတွေဆုတ်ယုတ်တာမဟုတ်ဘူးပါရီဆုတ်ယုတ်တာခန္ဓာကိုယ်ရဲ့ကြံ့ခိုင်အားတွေဆုတ်ယုတ်တာပြောကြည့်ပါခန္ဓာကိုယ်ရဲ့ကြံ့ခိုင်အားတွေဆုတ်ယုတ်တာအဲအဲ့ဒီအချိန်ကနေစတင်ပြီးတော့ဆုတ်ယုတ်တာတို့သူတော်စင်များအဲ့ဒီအချိန်မှာအမေရိကန်ချက်ကတ်တွေလှုပ်ကြည့်ပေါ့လှုပ်ကြည့်ရင်ကောင်းကောင်းသဘောပေါက်လိမ့်မယ်တကယ်ဆုတ်ယုတ်တယ်မဆုတ်ယုတ်တယ်နော်တေချာပေါက်သိလိမ့်အခုဦးစင်းတို့50ကျော်တော့ဦးစင်းကအဲ့ဒီအရွယ်ထဲမှာရှိတာဆုတ်ယုတ်တဲ့အရွယ်ထဲဆိုတော့တကယ်ကိုဆုတ်ယုတ်တယ်အဲ့ဒါစီးနဲ့သွားပြီးတော့စစ်ကြည့်လိုက်တော့ယောဂဟာတော်တော်ကိုများသွားပြီเนาะအဲတော်တော်များသွားပြီးတော့ဒီရွယ်ရောက်လာတော့အဲ့ဒါဘာတွေဖြစ်တော့ဆိုစီဂျိုဖြစ်လာတယ်သွေးတိုးဖြစ်လာတယ်မ
nâlông phía lá rè, nào chào cà phê phía lá rè. Ê ra mưu phía bì rò, yoga mênh chá rè, ế ngà sài bái nì, organi gô tòa bì rò, thị lá rè. Ê ra mưu phía lá rò, nà gô đi bà đô ngà xuyên, ưu dân đô tò rò bìm nhé thà nà, tên nê gô, cháu nà yì sà chà vù rè, cháu chênh bô chà vù rè, bà lạc bô chà vù, cháu chênh thị sà bì bô chà vù rè. Đi bà yào lá rè khá chà rò, ế ra mưu rì, ưu dân đô mù xoan nà yì nò vù. Bên mình bán mắn này, ế lâu đã bố chá lại lưu chênh. Ế khăn nào cũng vậy, đem bí rõ, nó nhu nguan đoá bí rõ. Nó sợ đuổi đi, chết là, ế ra cháu mù. Ở dưới góng nâu mà, ở trên mập cháu mù lưu đấy. Vô chì vào, ở dưới góng nâu mà. Ê, ở dưới góng nâu mà, trên mập cháu mù lưu đấy. Ế ra cháu mù, bố bá gù. Thố tù rõ dìm nhá, xào lãn này ạ khá. Waste time này, waste money này, mà lâu phụ. Ở trên cháu nà, nguy cháu nà, mà lâu phụ. Vô chì vào. A chim chow na, mui chow na, malo po, go at the yuan neko jibiro, nga bay yuan yao bi sura, a miran da di tabu, lo the lama lula, lo re, ke era ku de ma chila lo shiye, a yuan, no, a dab lao yadwa, chow se sura asura, no, eri maleva jila, a lo lo de a yuan ga, don za de gani, chow se tido, no, uzenu nanganga, a lo lo jar. Ở đó cháu mù, bên xin bê yên, bên nè mà bê lê, cháu xe mà bê chá là, nó, ưu dân đồ lưu mưu, nè bóng tông xe, nè bóng bà lọc lê, tông xe. Tà thà nà hồn nà nì nè, phô nhì vô yên lê, nè bóng tông xe lọc, phía tà thà nà rô rô, lâu lâu nà yà mê, lưu bó vò nè, cô nì yên lê bê, nè bóng bà lọc lê, tông xe lọc, trô tù rô dìm nhà, lưu lô ca yì tuệ, cô mì tà dù ở tuệ, á lô ở tuệ, nè bóng bà lọc lê, tông xe lọc. Yên nhiên yêu nà bì rõ, lâu lâu phụ, lâu lâu mà lâu lâu, lâu rè, ạ kê, ạ khu, ạ tà bà lâu yà tòa. Cháu xe dù rõ, ạ tà kà dù rõ yà tòa. Ả rì ạ chê yên thì, kô bà vò gà, phayu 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 cháu sẽ đi gà nì, khôn nè xe, no? Ý cháu sẽ đi gà nì, khôn nè xe chá rò, bà phía tòa rung xa rò. Bà bà rà đá tà gà yuè, bà yuè. Bà bà rà đá tà gà yuè. Ý bà bà rà đá tà gà xa rò, đô tù rò dìm yà. Bà bà lù phía tòa rung xa, chái nì quát đi thên nè yuè, yô chì bà. Chái nì quát đi thên nè yuè, no? Khăn nà mà chì lại lù xin, no? Đi bà gà. Ê, yu rì gà, ọc gù, no? Đập chì bì nè, chà là ràm yu. Bà yu rì gà, chà là ràm yu. Ê, yì gà, đông gù nàm yu. Chà yì nì, quát đi, khăn nà gù mà mà phía bù là, phía đi. Ở rà, bè yu rì gà, sà phía đông xuyên. Cháu sà đi gà nì, khôn nà xe. Đẹp, yô chì vò. Cháu sà đi gà nì, khôn nà xe. Ê, ở rà chào mù, ở rì yu rì bà nì xuyên. Nào thập dàn bì rò. Kông là bù yà rò. Mà lùi rô, xì đô lì xô lì phía mà đê chá ula, đê chá đoá rê, nó ả ra ạ tà gà bà lao yá đoá. Khôn nè xê, kê khôn nè xê chô đoá rô, hú bà chá rô, khôn nè xê tì gà nì, xê xê, yô chì vò. Khôn nè xê tì gà nì bì rô, xê xê yuè, ả rì ả yuè chá rô, vinh gà dà tà gà yuè, bà yuè, vinh gà dà tà gà yuè, vinh gà sô rà quý rà, cao rà. Công nào vô ra. Ở đây là một khăn nào vô ở đây vô cháu. Công bí rô chá. Khổ đế xuyên, cánh bí rô chá. Khá yô đế xuyên, tập chí viên này, công công này. Cháu đế xuyên là bố bí rô khuyên là đấy. Ở đây là một chiếc bí rô, đô tư rô dìm yá. Ở đây là yô lại, chá sen đoá ra đi mà xíu là. Xí rê, bà lâu gà nì, bà lâu đế. Khôn nè xe đế gà nì, xế xế. Khu đi mà chí lại đó, đô tư rô dìm yá. No, nguyên nhân xin, cụ đã gai đi, đã có mai đi, ở đây yêu em mà, đã giao cha rồi đó, ở đó cháu mu, đi để bố bi rồi, no, công là bố số ra, lười vậy là, mà lười u, ở đó cháu mu, đi yêu em cho rồi, ba gì chỉ luôn số, ba da gì à, mía mía thề bố lười đấy, ba thề à mẹ, ba da gì à, mía mía thề bố lười, ba da gì à, mía mía thề số rồi, trên này là mía, ba da gì lười, lười phu, lười đó làm lười là. Bà ta yên lâu đề xô ra, đà nà lâu chên, tì là sao đi chên, tì à thâu chên, bà nà miêu vô ra, tâu miêu,
အဲ့ဒီသုံးမျိုးကိုတို့သူတော်စင်များအချိုးညီနေအောင်လုပ်ဖို့လိုသလားမလိုဘူးလားလိုတယ်ဒါနလုပ်တာကတန်ត្រာလဲအောင်မယ်ဆိုရင်ချမ်းသာဖို့သီလဆောက်တည်ရတယ်ဆိုတာအသက်ရှိရှိကျန်းမာဖို့နော်ဘာဝနာလုပ်ငန်းလုပ်တယ်ဆိုတာဉာဏ်ပညာထက်ထက်မြတ်မြတ်နဲ့တန်ត្រာလဲနိုင်ဖို့အဲ့ဒါကြောင့်ဒါနသီလဘာဝနာစွန့်နိုင်သမျှလုပ်ဖို့လိုသလားမလိုဘူးလားလိုတယ်လူယုံတစ်ခုနဲ့မပြီးဘူးပေါ့နော်လူတာကဘာဖြစ်ဖို့တန်ត្រာမှာချမ်းသာဖို့တန်ត្រာမှာဘာဖြစ်ဖို့ချမ်းသာဖို့သီလဆောက်တည်တာကဘာလုပ်ဖို့အသက်ရှည်ရှည်ယောဂဘယကင်းပြီးတော့အသက်ရှည်ရှည်နဲ့နေထိုင်နိုင်ဖို့သီလဆောက်တည်ကြရတာတရားဘာဝနာလုပ်မှသူကတတိအားကောင်းတာတတိအားကောင်းမှတမာတိအားကောင်းတာတမာတိအားကောင်းမှပညာအားကောင်းတာအဲ့ဒီအမျိုးဖြစ်နေဉာဏ်ပညာတပြည့်ပြည့်နဲ့မြင့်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 ပြီးမသွားဘူးလားသွားတယ်အဲအဲ့ဒါကြောင့်မို့ဘုန်းကြီးဝဲလည်းပဲဒါနာသီလဘာဝနာလူသားဘဝနဲ့နေလေဒါနာသီလဘာဝနာအဲခုဒီမှာကြည့်လိုက်ရင်အဲ့ဒါအသက်က80တဲ့ကဲအဲ့ဒီရဟိုဘက်ရောက်သွားတော့တရားနေရမယ်ဆိုရင်တော့ဘယ်လောက်ကျန်တော့20ကျန်တော့တာနေခဲ့တာကများသွားပြီနေရမယ့်အချိန်ကသိပ်မကျန်တော့ဘူးပြက်ကြရင်နဲ့သာသေးသေးချာချာထောက်ပြီးနေမယ်ဆိုရင်တော်တော်ကြောက်စရာကောင်းတယ်ဟုတ်တယ်မို့လားအေးတရက်တော့ဂုံသွားပြန်ပြီဆိုဟိုဘက်ကနီးသွားပြန်ပြီတရက်ကဂုံသွားနီးသွားပြန်ပြီမဖြစ်ဘူးလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များ80ကျတော့ကဲဟိုဘက်ကိုသွားရင်81ကနေ90တဲ့ပြောကြည့်ပါဦး81ကနေ90အဲ့ဒီအရွယ်ကျတော့မောမူဟဒတ်တကအရွယ်တဲ့ပြောကြည့်ပါဦးမောမူဟဒတ်တကအရွယ်အဲသူကြတော့ကွေးတာကောက်တာတွေမကတော့နော်မောမူဟကြတော့မိဒတ်တဲ့အရွယ်တဲ့ဗါတယ်လေမိဒတ်တဲ့အရွယ်စေးတော့ပြီလားမတော့ရသေးဘူးလားမေးတခါတလေပစ္စည်းလေးတစ်ခုချတာဘယ်နှမ်းချမိမှန်းမသိအဲ့ဒါမျိုးဖြစ်ပြီးတော့မိဒတ်တဲ့အရွယ်တဲ့ဘလောက်ကနေဘလောက်81ကနေ90အဲဦးဇနုမှာခုမေတော်ခမီးတော်တွေရှိသေးတယ်နှစ်ယောက်လုံးကအဲ့ဒီအရွယ်ထဲမှာပဲเนาะဒကာကြီးက89နှစ်ဒကမာကြီးက83နှစ်အခုချိန်ထိတော့ကောင်းတော့မယ်ဟုတ်လားเนาะမူရင်းကတောသူတောင်သားတွေဖြစ်ကြတဲ့အတွေ့အကြောင်မို့ခုချိန်ထိဒါသွားနိုင်လာနိုင်မယ်เนาะအခုကုသိုလ်လေးတွေရအောင်လှုပ်ထားရတယ်เนาะကျောင်းဦးဇနုအဲကျောင်းမှာတော့ခေါ်မထားဘူးကျောင်းခေါ်ထားရင်တခါတလေကျတော့เนาะဘုန်းကြီးကြောက်ရမလို့လို့အမေဖေးကြောက်ရမလို့လို့ဖြစ်ပြီးတော့ကုသိုလ်မရဘဲနဲ့အကုသိုလ်ဖြစ်တတ်တယ်အဲ့ဒါကြောင့်ဦးဇင်းတို့အမေဖေးကိုကြောင်းထဲမှာခေါ်မထားဘူးအပြင်မှာတည်တန့်ထားနော်အပြင်မှာတည်တန့်ထားပြီးတော့ကြောင်းကနေပြီးတော့ဆုံးကန်ထွက်ကြတဲ့အခါအိမ်ထိရောက်တာဆိုတော့အဲ့ဒီအိမ်ကနေပြီးတော့ကားနဲ့ဂျိုးလာခဲ့ပြီးတော့ကြောင်းကိုခေါ်လာကြောင်းမှာဖျားပန်းလဲတာမျိုးလေးတွေဆွန့်တော့ကတ်ခိုင်းတာမျိုးလေးတွေအဲဆုံးမွေးပြင်ရင်တက်နေသမျှဟိုဟာလေးမှဒါလေးမှကုသိုလ်လေးတွေရအောင်အဲ့ဒါမျိုးလေးလုပ်ပြီးတော့ပြီးရင်ထမင်းကြွေးကြွေးပြီးသွားလို့ရှိရင်12နာရီလောက်ဆိုရင်အိမ်ကိုတစ်ခေါက်ကားနဲ့ပြန်ဖို့နေတိုင်းလုပ်ဟုတ်လားနော်ဂျိုလာတယ်အဲ့ဒါကြွေးမွေးတယ်သူတို့လည်းကုသိုလ်ရအောင်လုပ်တယ်ပြီးရင်ပြန်ဖို့တယ်နေ့စဉ်နဲ့မြတ်အဲ့တိုင်းလေးလုပ်ပြီးတို့သူတော်စင်မြတ်သူတို့အချိန်ကြတော့အဲဘဝရဲ့နေဝင်ချိန်ဟာတတော်ကိုနှီးသွားပြီနော်အဲ့ဒါဦးဇင်းတို့ရဲ့နော်ခမီးတော်ကြီးကြောင်းလာဆိုတခါလေတဝေးလေးနဲ့အဆောင်ကိုတက်လာတယ်အဲ့ဒါထားခဲ့အပြင်မှတ်ထားခဲ့ရင်ပြန်ငန်းနည်းဆိုရင်တဝေးပြောက်လို့ရှားနေရလားအဲ့ဒါဟိုဘက်ရှားရဒီဘက်ရှားရအဲ့ဒါမျိုးဖြစ်လာတာရှိတယ်အဲ့ဒါကြောင့်မို့ဘဝတွေဆိုတာဒီတိုင်းပဲသူ့ပြီးရင်ကိုယ်အလှလာမှာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့နေတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲနေတတ်ဖို့လိုတယ်အဲ့ဒါကြောင့်မို့ခုဒါအသက်ရွယ်တွေကြီးလာတဲ့အခါကျတော့တရားလေးတွေအမျိုးမျိုးပေးထားတယ်ခုဦးဇင်းတို့တရားတွေဆိုရင်အခြေခံနေတတ်ဖို့အဲဆရာတော်ကြီးပါကျုပ်ဆရာတော်ကြီးဘုန်းကြီးဒေါက်တာနန္ဒမာလာဆိုရင်ဘဝအဆင့်တန်းမြင့်မြင့်နဲ့ဘဝကိုရည်တည်နိုင်ဖို့နောက်တရားပြကြတဲ့ဘုန်းကြီးတွေဆိုရင်ဘယ်လိုရှုမှတ်ပြီးနေရမလဲဆိုတော့အိမ်မှာเนาะအဲ့လိုမျိုးစက်ပုံးလေးတွေအကုန်ပို့ထားဒါကတော့เนาะတရားထိုင်ရင်ဒီစနစ်เนาะဘဝကိုနေတတ်အောင်ဆိုရင်ဒီဘုန်းကြီးနာဘယ်လိုလေးသိကြရင်ဒီဘုန်းကြီးနာဆိုပြီးတော့အဲ့ဒါမျိုးလေးလှုပ်ထားပြီးတော့အဲကုသိုလ်လေးတွေများများရဖို့လိုသလားမလိုဘူးလားလိုတယ်တဲ့အဲအဲ့ဒါကြောင့်မို့ခုအသက်ကဘလောက်ရသွား90တဲ့ကဲနေဖို့ဘလောက်ကျန်တော့အေးအဲ့
ari thi dong yau ba ma la so da amakanya si la ma si bu ari ba ka ni 91 ka ni taya de pyo ji ba 91 ka ni taya ari ayue ja ro tayana dattaka ayue de ba de le tayana dattaka ayue myanmar lo pyo yin ayya de le de ayue de ba de le ayya de le de ayue เอ้ไอ้เฉิงนี้တော့တို့သူတော်စင်များသောသောလာလာသွားနိုင်မှုလာနိုင်မှုတော်တော်တော့ခေရင်သွားပြီတဲ့အဲ့ဒါကြောင့်မို့ဗုဒ္ဓရဲ့စာပေမှာအရွယ်ဘယ်နှပါး10ပါး12ကနေ10နှစ်မန္တဒတကအရွယ်နှုတ်သေးတဲ့အရွယ်နော်17နှစ်ကနေ20ခိတ္တဒတကအရွယ်ပျော်စရာကောင်းတဲ့အရွယ်တဲ့နောက် 21ကနေ40ဗလဒတကအရွယ်အစွမ်းပြပြီးအလုံးလုံးရမယ်အရွယ်နောက်41ကနေ50ပညာဒတကအရွယ်ပညာညာအားအထက်မြတ်ဆုံးအရင်ကျက်ဆုံးအရွယ်နောက် ပပါရဒတကအရွယ်တဲ့ဂျိုင်းနေွက်တီထင်လာတဲ့အရွယ်81ကနေပြီးတော့80ဝင်ကဒတကအရွယ်နော်ခါးတွေကုန်းလာတဲ့အရွယ်81ကနေ90မောမှုဟဒတကအရွယ်မိတတ်တဲ့အရွယ်91ကနေတရာတယနဒတကအရွယ်အိယာတဲ့လဲတဲ့အရွယ်တဲ့အရွယ်ဘယ်နှပါး အဲအဲ့ဒါကြောင့်မို့မွေးနေ့ရှင်အပါဝင်တို့သူတော်စင်များအားလုံးကိုယ့်ဘဝကိုကိုယ်အကဲခတ်ဖို့လိုသလားမလိုဘူးလားဘဝကိုဘာတွေလုပ်ပြီးပြီလဲဘယ်လိုအဆင့်တန်းမျိုးထိလုပ်ပြီးပြီလဲလောကီဘက်ကဘလောက်အောင်မြင်ပြီးပြီလဲလောကုတ္တရာဘာသာရေးဘက်ကဘာတွေအမှတ်တရသမိုင်းကြံအောင်လုပ်ထားတာတွေရှိသလဲတို့သူတော်စင်များကိုယ့်ကိုယ်ကိုစဉ်းစားပြီးတော့ဘဝကိုတန်ဖိုးရှိရှိရှောက်လန်းဖို့လိုသလားမလိုဘ
ကျောင်းနဲ့တရားတူရလားမတူပါဘူးအဲ့ဒါမြားကြီးကဲလူဖြစ်ပေမဲ့တယောက်နဲ့တယောက်တူရလားတူပါဘူးမတူတာတွေအများကြီးကဲလူဖြစ်ပေမဲ့တယောက်နဲ့တယောက်တူရလားရှိချိုးကပစ္စည်းဥစ္စာတော့ရှိတယ်ချွေရံပရိသတ်မရှိတဲ့သူပြောကြည့်ပါပစ္စည်းဥစ္စာတော့ရှိတယ်ချွေရံပရိသတ်မရှိတဲ့သူဒါမျိုးဘဝနဲ့နေရသူတွေမရှိဘူးလားရှိချိုးကပစ္စည်းဥစ္စာတော့ကျွဲဝချမ်းသာတယ်ဒါပေမဲ့သာသမီရတနာကိုယ်ဝန်းကျ
တဖက်ကလည်းပဲချွေယံပရိသတ်ကလည်းပဲအစင်တပြေအကုန်ရှိတယ်တဲ့နှစ်ဖက်လုံးကောင်းသူတွေလည်းလောကမှာမရှိဘူးလားရှိဘယ်နှမျိုးရ3မျိုးရကဲနောက်တစ်မျိုးရှိသေးတယ်တဲ့နောက်တစ်မျိုးကြတော့ပစ္စည်းဥစ္စာလည်းမရှိဘူးချွေယံပရိသတ်လည်းမရှိဘူးတဲ့ပြောကြည့်ပါပစ္စည်းဥစ္စာလည်းမရှိဘူးချွေယံပရိသတ်လည်းမရှိဘူးအဲ့လိုမျိုးဖြစ်ပြီးတော့ဒုသူရစင်များလမ်းဘေးမှာခွတ်ဆွဲကြရတဲ့ပုဂ္ဂိုလ်မျိုးအဲလမ်းဘေးမှာဒုက္ခရောက်ကြတဲ့ပုဂ္ဂိုလ်မျိုးဒုသူရစင်များဓာမျိုးလူတွေလည်းမရှိဘူးလားရှိအေးအဲ့လိုမျိုးတွေဖြစ်ကြရတဲ့ပုဂ္ဂိုလ်တွေလည်းလောကမှာအများကြီးပဲအဲ့ဒါကြောင့်မို့ဘဝဆိုတာလူလို့ပြောပေမဲ့တယောက်နဲ့တယောက်တူရလားမတူဘူးအဲ့ဒါဘယ်နှမျိုးလဲ၄မျိုးနော်ပြောကြည့်ပါဦးဘာတွေလဲလဲပစ္စည်းဥစ္စာတော့ရှိတယ်ချွေယံပရိသတ်မရှိဘူးချွေယံပရိသတ်တော့ရှိတယ်ပစ္စည်းဥစ္စာမရှိဘူးပစ္စည်းဥစ္စာလည်းရှိတယ်ချွေယံပရိသတ်လည်းရှိတယ်ပစ္စည်းဥစ္စာလည်းမရှိဘူးချွေယံပရိသတ်လည်းမရှိဘူးတဲ့ဒါမျိုးဘဝတွေနဲ့လည်းမတွေ့ရဘူးလားတွေ့ရအေးပြီးမှအဲ့ဒါမျိုးတွေဘာကြောင့်ဒီလိုဖြစ်ရတယ်ဆိုတာအကြောင်းရင်းကိုပြောပြမယ်နော်အဲအခုဒီမှာကြည့်လိုက်ဘယ်နှမျိုးရ၄မျိုးရကဲနောက်တစ်ခုလောကထဲမှာမတူညီတာတွေရှိသေးတယ်တဲ့ဘာတွေမတူကြဒါလည်းပြောရင်အသက်တူတာရှိတာမတူကြဘူးတဲ့ပြောကြည့်ပါအသက်တူတာရှိတာမတူကြအဲတချို့ပုဂ္ဂိုလ်ကအသက်နော်အရှိကြီးနေရတချို့ပုဂ္ဂိုလ်ကတက်တန်းတူပြီးတော့ငငယ်ရွယ်ရွယ်နဲ့ဆုံးပါသွားကြတယ်ဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ရမျိုးအသက်တူတာရှိတာလည်းပဲလူသားဖြစ်ပေမဲ့တယောက်နဲ့တယောက်မတူကြဘူးတဲ့ကဲဘယ်နှမျိုးရပါ၅မျိုးရကဲနောက်ထပ်မတူတာရှိသေးတယ်တဲ့အဲ့ဒါကြတော့ဘာမတူတာလဲပြောတော့ယောဂများတာမများတာမတူကြဘူးတဲ့ပြောကြည့်ပါမများတာမတူကြဘူးအေးတချို့ပုဂ္ဂိုလ်ကယောဂဗျာအလွန်များတာနော်ချို့ပုဂ္ဂိုလ်ကယောဂဗျာကင်းရှင်းပြီးတော့အဲ့ရမျိုးနေရလောကမှာမတွေ့ရဘူးလားတွေ့ရအဲ့လိုမျိုးယောဂဗေယများသူမများသူဒါလည်းပဲတယောက်နဲ့တယောက်မတူညီတာတွေရှိတယ်တဲ့ကဲပေါင်းရင်ဘယ်နှမျိုးရ6မျိုးရကဲနောက်ထပ်တစ်မျိုးကြတော့ရုပ်ဆင်းအင်ကလှတာမလှတာမတူကြဘူးတဲ့ပါတယ်လေရုပ်ဆင်းအင်ကလှတာမလှတာမတူကြဘူးတဲ့တို့သူတော်စင်များတူရလားမတူကြဘူးတယောက်နဲ့တယောက်ရုပ်ရည်မတူကြအောင်ချို့ကလှလှပပတချို့ကရုပ်ဆိုးဆိုးဒါမျိုးတွေမရှိဘူးလားရှိလူတိုင်းကတော့လှပကျင်တယ်ဒါပေမဲ့လှရလားမလှဘူးအဲအဲ့ဒါတွေလည်းပဲအကြောင်းကွာလို့အကျိုးကွာနေကြတာပြောကြည့်ပါအကြောင်းကွာလို့အကျိုးကွာနေကြတာအဲ့ဒါမျိုးရုပ်ရည်လည်းမတူကြဘူးတဲ့ကဲဘယ်နှမျိုးရ9မျိုးရကဲနောက်တစ်မျိုးဘာမတူဆိုတော့ဘုံကံကြီးတာမကြီးတာမတူကြဘူးတဲ့ပြောကြည့်ပါဘုံကံကြီးတာမကြီးတာမတူကြဘူးတို့သူတော်စင်များတယောက်နဲ့တယောက်ဘုံကံကလည်းတူရလားမတူဘူးတဲ့ချို့ကဘုံကံသိပ်ပြီးတော့ကြီးတယ်ချို့ကဘုံကံသိပ်ပြီးတော့အဲညံ့တယ်ဘုံကံကြီးတဲ့ပုဂ္ဂိုလ်ကြတော့ကြီးကြီးငယ်ငယ်သူ့ဘဝကအစဉ်တပြေပဲအစဉ်တပြေဖြစ်တဲ့နန်းမှာလည်းသွားပြီးတော့ဖြစ်တယ်သူ့ကိုမွေးဖွားလာမှထူးထူးခြားခြားတွေလည်းပဲဖြစ်တယ်တဲ့ဥပမာအဖြစ်ကြည့်ရင်အရင်တစ်ဘက်ကသိန်း1000စုပေါက်တဲ့မိသားစုကိုပဲကြီးကြီးပေါ့တို့သူတော်စင်များတကယ်ဆင်းရဲသားကပေါက်သွားတာနော်ဆင်းရဲသားကအဲသူတို့မိသားစုလေးရှိတာဒါသားကလေးလေးနှစ်ယောက်နဲ့နော်ကလေးလေးနှစ်ယောက်ဆိုအရွယ်လေးတွေကတော်တော်ငယ်သေးတာအဲ့ဒါသူတို့ရဲ့နော်တစ်ဖက်ကဟိုဒဂမဘက်ကကြတော့သူကပုံနာမျိုးဆိုတော့နော်အဲတယောက်ကနော်ရှမ်းရှမ်းနဲ့ပုံနာနဲ့သူကအိမ်အောင်ကြတာအဲ့ဒီပုံနာမျိုးဖြစ်တဲ့အခါကျတော့နေစရာသူတို့မရှိလို့သူတို့ရဲ့ဦးလေးအိမ်မှာမိန်းကလေးဘက်ကဦးလေးအိမ်မှာနော်အဲနေကြတာအဲ့ဒီမှာဟိုငှားပြီးနေကြတာပေါ့နော်အဲသူ့ရဲ့ဦးလေးကနေခိုင်းလို့အဲ့ဒီမှာနေကြတာတဲ့နေနေရင်းနဲ့သူ့ရဲ့ဦးလေးကလည်းဘေးရင်လဲတွက်နော်ခုနောက်ကပုံနာဆိုတော့သူတို့ကိုပြောတယ်မင်းတို့ကံနေတော့တက်နေတယ်လို့ခဏခဏပြောတယ်လို့ပြောတယ်မင်းတို့ကံနေတက်နေတယ်ဆိုတော့မင်းတို့ထီလေးထိုးကြည့်ပါလားအဲ့ဒါမျိုးပြောတဲ့အခါကျတော့အဲ့ဒါထီဆိုင်ကိုသွားတော့ညံ့ညံ့ဆာဆာလဲထိုးခဲ့တာမဟုတ်ဘူးနည်းနည်းပဲထိုးတာကိုရောက်တဲ့အခါကျတော့အဲ့ဒါခုနကတည်းကကလေးလေးနှစ်ယောက်တည်းကကြီးတဲ့ကလေးကအဲ့ဒီ
ဒီထိုးမဲ့ထီကိုအဲ့ဒီကလေးကလန့်ဆွဲတယ်နော်အဲ့ဒီကလေးကလန့်ဆွဲပြီးတော့အဲ့ဒီကလေးဆွဲတဲ့ဟာကိုပဲသူတို့ထိုးလာပြီးတော့ဒါကသိန်း1000ပေါက်သွားတော့ဘဝအပြောင်းလဲဖြစ်သွားတာတွေမရှိဘူးလားအေးအဲ့ဒါကြောင့်မို့ဘုံကံပါလာရင်ကြံဖန်ပြီးတော့တို့သူတော်စင်များမြင့်တက်လာတာမသေးကြဘူးလားသေးကြတယ်အဲ့ဒါလည်းပဲဘုံကံပါကြောင့်ကြီးတာလဲ ဘုံကံပါကြောင့်မကြီးတာလဲဆိုတာကိုနောက်ပိုင်းကျတို့သူတော်စင်များအကြောင်းရင်းကိုပြောပြမယ်ဘယ်နှမျိုးရတော့ရှစ်မျိုးရကဲနောက်ထပ်လူသားတွေမတူတာရှိသေးတယ်အဲ့ဒါစင်းရဲတာချမ်းသာတာမတူကြဘူးတဲ့ပြောကြည့်ပါဦးစင်းရဲတာချမ်းသာတာမတူကြဘူးဘယ်နေနေတယောက်နဲ့တယောက်တူရလားအေးတချို့ပုဂ္ဂိုလ်ကချမ်းသာတာကြီးကြီးတက်တချို့ပုဂ္ဂိုလ်ကနေစရာထိုင်စရာစားစရာကိုကမရှိလား အဲ့လောက်ကြီးဒီဘဝတွေကွာသွားတာတွေလည်းမရှိဘူးလားအဲ့ဒါလည်းပဲအကြောင်းမတူလို့အကျိုးမတူကြတာတဲ့ပြောကြည့်ပါအကြောင်းမတူလို့အကျိုးမတူကြတာကဲမတူကြည့်တာဘယ်နှမျိုးရအဲကိုမျိုးရပါနော်ကဲနောက်ထပ်တစ်ခုရှိသေးတယ်တဲ့မတူညီတာဘာမတူတာတွေရှိသေးတုံးဆိုတော့အမျိုးမြတ်တာမမြတ်တာမတူကြဘူးတဲ့ပြောကြည့်ပါအမျိုးမြတ်တာမမြတ်တာမတူကြဘူး အေးတယောက်နဲ့တယောက်အမျိုးမြတ်တာမမြတ်တာတူရလားမတူကြဘူးเนาะအဲ့ဒီမှာလည်းပဲကွာနေတာတွေရှိတယ်တဲ့ချို့ကမြင့်မြတ်တဲ့နေရာသွားပြီးတော့လူဖြစ်တော့အဲသူ့အကြောင်းပြုပြီးတော့အမေဖေကိုအကြောင်းပြုပြီးတော့သာသမီကပါနာမည်ကြီးပြီးတော့ဘဝအောင်မြင်မှုတွေရတချို့ကျတော့သွားပြီးဖြစ်တဲ့နန်းကကိုယ့်ရဲ့အဖေမေဖြစ်ကြတဲ့ပုဂ္ဂိုလ်ကကဲမကောင်းတာတွေနဲ့လောက်ကန်စားတော့တဲ့ပုဂ္ဂိုလ်မျိုးမဟုတ
င်အဲ့ဒါမျိုးတယောက်နဲ့တယောက်ဘဝအနေအမြင်အမျိုးမြင့်တာမြတ်တာတယောက်နဲ့တယောက်တူရလားမတူကြဘူးတဲ့အမျိုးမြတ်တာမမြတ်တာတယောက်နဲ့တယောက်မတူဘူးတဲ့ကဲဘယ်နှမျိုးရတော့ဆယ်မျိုးရကဲနောက်ဆုံးတစ်မျိုးကြတော့တယောက်နဲ့တယောက်ဘာမတူသေးလဲပြောရင်ညံကောင်းတာမကောင်းတာမတူကြဘူးတဲ့ပြောကြည့်ပါဉာဏ်ကောင်းတာမကောင်းတာမတူကြဘူးအေးတချို့ကဉာဏ်ပညာသိပ်ပြီးတော့ထက်မြက်တယ်တချို့ကဉာဏ်ပညာသိပ်ပြီးထိုင်မိုင်းတယ်အဲ့ဒါမျိုးလည်းပဲတယောက်နဲ့တယောက်တူရလားမတူကြဘူးအဲ့ဒါစုပေါင်းရင်ဘယ်နှမျိုးမတူတာ71မျိုးတဲ့အဲ့ဒါပြန်ပြီးတော့ကြည့်ရင်လောကသားကိုမြင်အောင်တို့သူတော်စင်များကြည့်ကြည့်ပစ္စည်းဥစ္စာတော့ရှိတယ်ချွေရန်ပရိသတ်မရှိဘူးချွေရန်ပရိသတ်တော့ရှိတယ်ပစ္စည်းဥစ္စာမရှိဘူးပစ္စည်းဥစ္စာလည်းရှိတယ်ချွေရန်ပရိသတ်လည်းရှိတယ်ပစ္စည်းဥစ္စာလည်းမရှိဘူးချွေရန်ပရိသတ်လည်းမရှိဘူးကဲနောက်တစ်ခုကကြတော့အသက်တူတာရှိတာမတူကြဘူးနောက်တစ်ခုကယောဂများတာမများတာမတူကြဘူးနောက်ရုပ်ဆင်းအင်္ဂါလှတာမလှတာမတူကြဘူးဘုံကံကြီးတာမကြီးတာမတူကြဘူးစင်းရဲတာချမ်းသာတာမတူကြဘူးအမျိုးမြတ်တာမမြတ်တာမတူကြဘူးဉာဏ်ပညာထက်တာမထက်တာမတူကြဘူးတဲ့ပေါင်းရင်ဘယ်နှမျိုးကဲအဲ့ဒီ71မျိုးထဲမှာကိုကိုကိုကြည့်နဘေးမကြည့်နဲ့ပေါ့နော်ကိုကိုကိုကြည့်ငါဘယ်ချက်တွေနဲ့ညီးပြီးတော့ဘယ်ချက်တွေနဲ့မညီးတာလဲဒီ71ချက်ထဲမှာငါဘလို့ဖြစ်နေတယ်လဲလို့ကိုကိုကိုကြည့်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးကြည့်ပြီးသွားရင်ဒုသူတော်စင်များပြီးရင်အဲ့ဒါမျိုးမတူညီခြင်းရဲ့အကြောင်းရင်းကိုဒုသူတော်စင်များမတူညီခြင်းအကြောင်းရင်းများတဲ့ပါတယ်လေအကြောင်းရင်းများအဲ့ဒီအကြောင်းကိုမှတ်ထားရနော်ပထမအဦးဆုံးစပြီးကြည့်ရမှာကပစ္စည်းဥစ္စာတော့ရှိတယ်ချွေရန်ပရိသတ်မရှိတာပြောကြည့်ပါပစ္စည်းဥစ္စာတော့ရှိတယ်ချွေရန်ပရိသတ်မရှိတာအဲ့ဒါဘာကွာခဲ့လို့အဲ့ဒါမျိုးဖြစ်တာလဲလို့ပြောရင်ပစ္စည်းရှိတာကြတော့လှူခဲ့တန်းခဲ့လို့တဲ့ဘာလို့လဲလှူခဲ့တန်းခဲ့လို့ချွေရန်ပရိသတ်မရှိတာကကြတော့ကိုယ်တိုင်တော့လှူပြီးတော့သူတော်ဘာကိုမတိုက်တွန်းခဲ့လို့တဲ့ပြောကြည့်ပါကိုယ်တိုင်တော့လှူပြီးတော့သူတော်ဘာကိုမတိုက်တွန်းခဲ့လို့အဲဒါမျိုးတို့သူတော်စင်များကုသိုလ်လုပ်ခဲ့ရင်ကိုယ်တိုင်တော့လှူတာတန်းတာတွေလုပ်တယ်
ตุรบ้าတော့လူကြတန်ညာဒီလိုလောက်ကြဒီလိုလေးအဲ့ဒါမျိုးနှိုးစော်မှုမရှိရင်ပစ္စည်းတော့ချမ်းသာတယ်ကျွယ်ဝတယ်ဒါပေမဲ့ဘာမရှိဘူးလဲချွေရံပရိသတ်မရှိဖြစ်တတ်တယ်အဲ့ဒါအဖြစ်တစ်ခုနောက်နံပါတ်2အဖြစ်ကိုကြည့်ရင်သူကြဘယ်လိုဖြစ်သွားလဲချွေရံပရိသတ်တော့ရှိတယ်ပစ္စည်းဥစ္စာကမရှိဘူးသူကြတော့ပြောင်းမြန်ဖြစ်သွား အဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဘယ်လိုလုပ်ခဲ့လို့ဒီလိုဖြစ်သွားတာလဲလို့ပြောရင်ကိုယ်တိုင်တော့မလူဘူးသူတစ်ပါးကိုတိုက်တွန်းခဲ့လို့လေပြောချင်ပါကိုယ်တိုင်တော့မလူဘူးသူတစ်ပါးကိုတိုက်တွန်းခဲ့လို့အေးအဲ့လို့ဆိုတော့တို့သူတော်စင်များဦးဇင်းတို့ဘုန်းကြီးဝတ်တော်ဘုဒ္ဓရီထားရဟုတ်လားနော်ဘုန်းကြီးဝတ်တော်ဘုဒ္ဓရီထားရတယ်ဆိုတော့ဘယ်လိုသတိထားရတာလဲပြောတော့ဦးဇင်းတို့တရားဟောကြ
đại đôn yên cô đại mà lưu đấy đôi giọng biết gì ông già già đó mà sĩ vũ tu ra bao gồm đại đôn nó bà đi ra sĩ nè chui yên bây giờ đại đi ra sĩ đấy cái ở ra cả nó đặt nét che già đó cái nấu đặt che già đó bà lưu đấy lấy biết gì ông già lấy sĩ đấy chui yên bây giờ đại lấy sĩ đấy yêu gì vào chui yên bây giờ đại lấy sĩ đấy cái tu già đó bà lưu nề cái lúc chết đó cô ra anh lấy về lưu ra nè, tu ra ba cô lấy tài đồ nè, ở ra chồng đó tu ra gì mà, cô ra anh lấy lưu ra bì rồi, tu ra ba cô tài đồ đủ chép phu, đồ đó làm lưu là lưu đấy, ở ra chồng cô uzen ô cái thay đồ đồ bị khen đi ra, ở ra chồng khen nhà rồi, nó, ê tu ra ba cô lưu ra nà để mua phen nè, cô ra anh lấy về ở đi đấy mà, theo anh lưu ra bì rồi, trên này làm nhà cô đã cái thay khen là uzen ô đã sân nè niệm nhau, sân nè chơi nhau rồi, đi nè rồi đã anh này anh ấy cũng đoạt ra, bù ra cũng đoạt ra, lưu khôn này anh ấy đoạt ra, nó anh khôn này anh ấy đoạt bì rồi, uzen đâu phải là tin nữa rồi, san tin này cả đó, san những anh đến rồi mà tin nó thao nhau thì lưu này nhà, nó ở đâu mà chơi bì rồi, tin này đó, cán đông gì lưu ra, bì cô là gì bà đấy, hai chân là gì bà đấy, anh trên này cả rồi, uzen đâu naga đau nam đoạt ra, naga đau nam rồi là hoa mà, nó khăn đi rồi, lê hê rồi, ai đi bao ê tua già ra rồi, ai biết đi đâu đi mà, sang cái đó, tây an ấy đã zin lưu già rồi, nó, ê, ở đâu mà chụp bì rồi, trên này làm gì, cô ra anh lấy theo anh lưu ra, tu ra ba cô lấy lưu ra, ông tại đông bì rồi, lâu lâu già làm siêu là siêu, ê, ở đâu cháu mu, có bao tân ra khi siêu mà làm siêu là rồi, để cha mà mi nè, bự mi à, cô bia mi, đồ tu ra zin rồi, nhà nào đi ba la. Yên nằm mà ba đi yên nó, tân ra si ôm mà về, hả là, ê yên nằm chết đói yên nó, tân ra lấy gì à si đi là, mà si đó, ê ra cháu mồ tu bồ tát cô bồ tát, à con sông lấy gì này soi, cô ra anh lấy lưu ra, tu ra ba cô lấy tài đồn, cho chị vào, cô ra anh lấy lưu ra, tu ra ba cô lấy tài đồn, ê làm nhiều đói yên, lưu ra lưu, biết si ôm sa chưa qua chán hả. Tu ra ba cô đại đông lo, chui nhầm bây giờ chờ rồi đấy, biết dùng lấy mấy, à là tôm nhiều nhà đó, em nấu đam nhiều vào lửa đấy lấy, biết siêu xa lấy mà siêu, chui nhầm bây giờ lấy mà siêu, cái vào lửa ní cái để thèm lấy, cô ra lấy mà lửa ra mu, tu ra ba lấy về đại đông nào mà siêu, ê lửa ra đâu nào rồi nhỉ, sáu mươi năm mu mà siêu, mấy nô siêu lấy lửa lâu chưa, ngã ru ở đó, cố cố đó anh này này, đam nhiều đi chơi bì rồi. Ba số ba mà lưu ra đàn nam sĩ vũ, ở đâu miu này nề để bố cô à, tân đà ma đốc khai yếm mà đi giàu là đi giàu đấy, tân đà ma chỉ nè cô ye lô cà rê mà về chỉ làm bì mà, ở đâu miu đốc khai yếm nề để bố cô miá đi, à cháu mà con lu, à chú mà con na, ba mà con na, à cháu mà con lu, à chú mà con na, tu bố vợ cô chỉ bì rồi, cô gái nề bì rồi, nên nên cha cha sát sanh ya mà lẽ, mà hô phu. À thiên đi ra miền lâu nè chi à mà lẽ mà hô phu phải lâu chi à mà tam vị ga miền lâu nè chi à ba nè chi à tam vị ga miền lâu nè chi à đi lâu nè tha lâu đi lâu chết đã ba la lâu đi bộ lâu đã làm lâu la lâu đấy ra cho một số bao nhiêu
4မျိုးရတော့ဘယ်နှမျိုး4မျိုးကဲနောက်တစ်မျိုးကျတော့ဒုသူတော်စင်ဗျာအသက်တူရာရှိရာမတူကြဘူးတဲ့ဗါတယ်လေအသက်တူရာရှိရာမတူကြဘူးချုပ်ကအသက်ငယ်ငယ်လေးနဲ့အတူလေးနဲ့နော်တေဆုံးသွားကြတချို့ကကျတော့အသက်ရှိရှိနေရတယ်အဲ့ဒါဘာကြောင့်ဒီလိုဖြစ်တာလဲလို့ဖယားကိုရှောက်တော့ဖယားကအဖြေပြောဗျာ အသက်တူရာပါဏာတိပါဒကံကိုအတိတ်ဘဝကလွန်ကျူးခဲ့လို့တဲ့ပါကံပါဏာတိပါဒကံအဲအတိတ်ဘဝကလွန်ကျူးခဲ့လို့ဆိုပါဏာတိပါဒဆိုတော့ဘာပြောတာလဲသူတော်ဘာရဲ့အသက်ကိုတတ်တာလူကိုပဲဖြစ်ဖြစ်တရိစ္ဆာန်ကိုပဲဖြစ်ဖြစ်တတ်တာဖြတ်တာတွေလုတ်ခဲ့တဲ့ပုဂ္ဂိုလ်ဟာတန္တရာမှာအဲ့ဒီပုဂ္ဂိုလ်ဟာဘာဖြစ်တယ်လဲအသက်တူရတဲ့တဲ့ကြံဖန်ပြီးတော့ငငယ်ရွယ်ရွယ်နဲ့
တ်ကိုတတ်ချင်းမှရှောင်ခဲ့လို့ဗါတယ်လေသူတော်ဘာအတတ်ကိုတတ်ချင်းမှရှောင်ခဲ့လို့အဲ့လို့ဆိုတော့အတိတ်ကပါလာတာကိုတော့ဒုသူရစီမြာပြင်လို့ရသေးလားမရတော့အဲဒါပေမဲ့ပြစ္ဆုတ်ပံတော့ကုလက်ထဲမှာပဲရှိတာဟုတ်တော့မဟုတ်လားအဲ့ဒါကြောင့်တတ်တာဖြတ်တာတွေကိုတတ်နိုင်သမျှရှောင်ဖို့လိုသလားမလိုဘူးလားလိုတယ်ဧစင်ရဲ့သူပဲဖြစ်ဖြစ်ချမ်းသာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒုသူရစင်များဘယ်ဒီတမှနေရတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အဲ့ဒါမျိုးသူတို့ဘာရဲ့အသက်ကိုတက်ဖြတ်ခြင်းမှာရှောင်ကျင်ဖို့လိုသလားမလိုဘူးလားလိုတယ်ကဲအဲ့ဒါကစုပေါင်းရင်ဘယ်နှမျိုးရ၅မျိုးရကဲနောက်တစ်ခုကကြတော့နော်ယောဂများတာမများတာမတူကြဘူးတဲ့ဗါတယ်လေယောဂများတာမများတာမတူကြဘူးအဲ့ဒါကိုဖះကိုလျှောက်တယ်။ဘာကြောင့်တချို့ပုဂ္ဂိုလ်ကယောဂများပြီးတော့တချို့ပုဂ္ဂိုလ်ကယောဂဗျာကင်းရှင်းတာလဲဖះလို့လျှောက်ထားတော့အဲ့ဒါကြတော့သူတော်ဘာကိုညှင်းပန်းနှိပ်စက်ခဲ့တဲ့ပုဂ္ဂိုလ်ကယောဂများတယ်တဲ့ပြောကြည့်ပါ။သူတော်ဘာကိုညှင်းပန်းနှိပ်စက်ခဲ့တဲ့သူကယောဂများတယ်။သူတော်ဘာကိုညှင်းပန်းနှိပ်စက်မှုရှောင်ခဲ့တဲ့သူကဘာဖြစ်လဲ။ယောဂကင်းရှင်းတယ်တဲ့ကဲယောဂတဲ့ဖြစ်နေရင်ကိုကိုကိုဆင်ញင်ဖို့မလိုဘူးလားလိုတယ်ဦးဇင်းတို့တော့ကိုကိုကိုကြည့်ပြီးတော့ခုနော်ကိုရင်တွေကိုကြောင်းမှာရိုက်လိုက်ရိုက်ထားမရှိဘူးနော်ကြောင်းမှာရိုက်လို့ရိုက်ထားမရှိဘူးဆိုတော့သူတို့ကိုတနာတာကတကြောင်းသူတို့တက်ပူပြီးဘုစုတနာကိုကိုကိုတနာတာကတကြောင်းကြောင့်မို့ကြောင်းမှာဒံပေးတယ်ဆိုရင်အဲ့ဒါမျိုးရိုက်လိုက်ထုံးစံမရှိဘူးကိုရင်အမိုက်ဒီမှာရှိတယ်အမိုက်သေချာရှင်းပြီးသွားရင်ဟိုမှာအမိုက်ပုံးရှိတယ်အဲ့ဒီမှာထက်အဲ့ဒါမျိုးလုပ်တယ်နောက်ဘာတွေတံပေးတာရှိတုံးဆိုတော့ကြံတဲ့တွင်အိတ်ချိန်ဆိုရင်တံကြတဲ့တွင်ကမအိတ်ရအောင်နော်မအိတ်ရအောင်အဲ့ဒီသူစံတန်ကြောင်းသူတော်ဘာအိတ်တဲ့ချိန်မှာသွားပြီးစာကြက်ရတယ်အဲအဲ့ဒီပုံစံမျိုးနဲ့တံပေးထားတာရှိအဲ့ဒါကြောင့်မို့ဒုသူရစင်များဒီဘဝမှာညှင်းမှန်းတာနှိစက်တာကိုသူရောကိုရောတတ်နိုင်တယ်များရှောင်ဖို့လိုသလားမလိုဘူးလားအဲရှောင်မှုရလိုအပ်တယ်မရှောင်ရင်သန္တာမှာယောဂတယ်ယောဂဗျာပြင်းထန်တဲ့ပုဂ္ဂိုလ်တွေဖြစ်တတ်တယ်တဲ့အဲ့ဒါကိုလေဖះကဖြေပြတာကဲပေါင်းရင်ဘယ်နှမျိုးဖြေပြီးသွား6မျိုးကဲနောက်ထပ်မတူတာကြတော့ရုပ်ဆင်းအင်္ဂါလှတာမလှတာမတူတာတဲ့ပါတယ်လေရုပ်ဆင်းအင်္ဂါလှတာမလှတာမတူတာအေးတချို့ကရုပ်ဆင်းအင်္ဂါလှလှပါပါတချို့ကရုပ်ဆင်းအင်္ဂါမလှမပါကဲဥပမာဖြင့်ဒီခေတ်ကမင်းသားမင်းသမီးကြည့်ပေါ့သူတို့လာတယ်ဆိုရင်ယုံယုံတဲ့ကိုဖြစ်ပြီးတော့ဝိုင်းကြည့်နေကြတာမရှိဘူးလားအေးလူလူချင်းကပတ်စံပေးပြီးတော့သွားကြည့်နေရတာတွေမရှိဘူးလားရှိအဲ့ဒါမျိုးလှလှပပတမားနဲ့မလှမပဖြစ်ကြတဲ့ပုဂ္ဂိုလ်များနော်ဘာကွာသွားတာလဲလို့ဖះကိုလျှောက်တော့ဖះကယုံမလှတာဟာဒေါသကြီးကဲလို့တဲ့ပါတယ်လေယုံမလှတာဟာဒေါသကြီးကဲလို့အဲ့ဒါသွားပြီးတော့အဖေကမှမလှတာအမေကမှမလှတာသွားမလုံနဲ့ကိုကမကောင်းခဲ့လို့အဲ့ဒါမျိုးနဲ့တွေ့တာလို့နားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ဒေါသကြီးခဲ့ရင်ယုံမလှဘူးပြောကြည့်ပါဒေါသကြီးခဲ့ရင်ယုံမလှယုံလှတဲ့ပုဂ္ဂိုလ်မျိုးကြတော့ဘာလို့သူကယုံရည်လှလှပပပြည့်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 ဖြစ်တာလဲလို့ပြောရင်ဒေါသအစာမေတ္တာပွားခဲ့လို့ပြောကြည့်ပါဒေါသအစာမေတ္တာပွားခဲ့လို့အဲ့ဒါကြောင့်ဒုသူရစင်တို့လည်းတက်နိုင်သမျှဘာလေးနဲ့နေရမယ်မေတ္တာလေးနဲ့နေဖို့လိုသလားမလိုဘူးလားလိုတယ်တ
ကဲအဲ့ဒါကရုပ်လာတာမလာတာကဲနောက်တစ်ခုကကြတော့နော်ဘုံကံကြီးတာမကြီးတာပြောကြည့်ပါဘုံကံကြီးတာမကြီးတာချို့ကဘုံကံသိပ်ပြီးတော့ကြီးတယ်ချို့ကဘုံကံတော်တော်ကိုနေပါတယ်အဲ့လိုမျိုးဘုံကံနေတဲ့သူနဲ့နော်ဘုံကံကြီးတဲ့ပုဂ္ဂိုလ်နဲ့ဘာကွာခဲ့လို့လဲလို့ဘုရားကိုလျှောက်ထားတော့ဘုရားကဖြေပြတယ်နော်ဘုံကံနေတဲ့ပုဂ္ဂိုလ်ကမနာလိုစိတ်ထားခဲ့လို့တဲ့ဘာစိတ်ထားခဲ့လို့မနာလိုစိတ်ထားခဲ့လို့တို့သူတော်စင်များကိုဋ္တတာဘာဖြစ်တယ်လဲမနာလိုဖြစ်တတ်တယ်တဲ့ပညာလေးပို့တော်လဲမကြိုက်တာမျိုးเนาะမနာလိုဖြစ်တာမျိုးဥစ္စာလေးရှိလို့မနာလိုဖြစ်တာမျိုးသူတော်ဘာအစင်ပြေနေတာကြည့်ပြီးတော့ကိုကဝမ်းမြောက်ဝမ်းသာဖြစ်ရမယ်စားမနာလိုစိတ်မွေးမိတာမျိုးအဲ့ရမျိုးမနာလိုစိတ်ပြင်းထန်လေလေတန်တရာမှာကြတော့ဘုံကံနေလေလေပဲတဲ့ဆင်ញင်ဖို့လိုသလားမလိုဘူးလားလိုတယ်ကဲဒီလိုဆိုတော့ဘုံကံကြီးတဲ့ပုံကိုယ်တွေကြတော့ဘာကြောင့်ဘုံကံကြီးတာလဲလို့ပြောရင်သူ့ကြတော့မနာလိုစိတ်မထားပဲနဲ့မုဒိတာပွားခဲ့လို့တဲ့ဘာပွားခဲ့လို့အဲမုဒိတာပွားတယ်ဆိုတာသူတို့ဘာကြီးပွားတုတ်တဲ့အောင်မြင်လို့ရှိရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်နော်အဲသူတစ်ပါးကိုဂုံပြုတ်နိုင်တာကြီးပွားတိုးတက်တာကိုအတိမတ်ပြုတ်နိုင်တာဂုံပြုတ်နိုင်တာအဲ့ဒါမျိုးမုဒိတာပွားဖို့လိုသလားမလိုဘူးလားလိုတယ်အေးဦးဇင်းတို့နိုင်ငံကအဲ့ဒါတော်တော်ကိုသတိထားရမှာနော်ဦးဇင်းတို့နိုင်ငံမှာကမုဒိတာပွားသူနဲ့အိတ်တာမနာလိုသူဘယ်ဟာပိုများမထင်လဲအေးအိတ်တာများတဲ့လူကနော်တော်တော်များတယ်အဲဘယ်ချင်းကြမှာလူတွေဟာတယောက်နဲ့တယောက်အဆင်ပြေသွားတော့ဆိုတော့သူလည်းပဲသုံးမရကိုလည်းပဲသုံးမရဖြစ်ပြီးတော့နှစ်ယောက်လုံးဒုက္ခရောက်ရင်တော့တော်တော်ညီသွားတယ်ဟုတ်လားတယောက်ယောက်ကသားနေရင်အပြစ်ပြောတော့မယ်ဘာဖြစ်တာပါဘလို့ဖြစ်တာပါအဲ့ဒါမျိုးဖြစ်ပြီးတော့နှစ်ယောက်လုံးသုံးမရရင်တော့အတွဲညီသွားတာတွေမရှိဘူးလားအဲအဲ့ဒီကြမှာနော်အဆင်တပြေဖြစ်သွားတာတွေရှိတယ်လောကမှာအဲ့ဒါမျိုးမလုပ်ရဘူးတဲ့တယောက်နဲ့တယောက်မတူညီတာဟာအတိတ်ကလည်းပဲမတူခဲ့တယ်လို့ပစ္စုပန်မှာလည်းလောက်ရတူရလားမတူကြဘူးအဲ့ဒီမတူညီမှုတွေကြောင့်ဘဝတွေကမတူကြတာတဲ့အဲ့ဒါကြောင့်မို့မနာလိုရင်တန်တရာမှာဘာဖြစ်တယ်လဲဘုံကံနေတတ်တယ်အဲမုဒိတာပွားရင်တန်တရာမှာဘာဖြစ်လဲဘုံကံကြီးမာတယ်ဆိုတာကိုနားလည်ဖို့မလိုဘူးလားလိုတယ်ကဲနောက်တစ်ခုမတူတာကိုဖျားကိုလျှောက်တယ်ရှင်မယားလောကသားကတချို့ကချမ်းသာပြီးတော့တချို့ကဆင်းရဲတယ်အဲ့ဒါတော့ဘာဖြစ်တာလဲဖရာတဲ့နော်ဖရာကိုလျှောက်ထားတော့ဖရာကအဲ့ဒီဟာလေအဖြေပြောပြနော်ဆင်းရဲတဲ့သူကမလူမတန်းခဲ့လို့တဲ့ပြောကြည့်ပါဆင်းရဲတဲ့သူကမလူမတန်းခဲ့လို့ချမ်းသာတဲ့သူကလှုပ်ခဲ့တန်းခဲ့လို့တဲ့အဲ့ဒါကြောင့်မို့တက်နိုင်သမျှတို့သူတော်စင်များလှုပ်ဖို့တန်းဖို့လိုသလားမလိုဘူးလားလိုတယ်ဒီနမှာလည်းပဲလူတန်းဆိုလို့ဘုန်းကြီးတွေကဟောလို့ဘုန်းကြီးတွေကြီးတဲ့လူခိုင်းတာမဟုတ်ဘူးလောကမှာနေရင်အမေဖေရှိရင်ကြွေးဖို့မွေးဖို့လူတန်းဖို့လိုသလားမလိုဘူးလားလိုတယ်အဲနောက်တို့သူတော်စင်များလောကထဲမှာနေရင်ကိုကစားစရာရှိတယ်သူ့မှာစားစရာမရှိအောင်ဖြစ်နေရင်တက်နေသမျှလူဖို့တန်းဖို့မလိုဘူးလားလိုတယ်နောက်အန်နေရဲ့အသွဲသွဲကြုံရတဲ့အပိုင်းမှာတက်စွန်းသမျှနဲ့ဝိုင်းဝန်းပြီးတော့ကိုကအဲလူပေးတန်းပေးလို့မရဘူးလားရတယ်အဲ့ဒါမျိုးလူတန်းတာကိုလေလူတဲ့နန်းမှာလူတဲ့ဗါတယ်လေလူတဲ့နန်းမှာလူအဲ့ဒါမျိုးလူတန်းပြီးလို့ရှင်အဲ့ဒီပုဂ္ဂိုလ်တန်တရာမှာချမ်းချမ်းသာသာမဖြစ်ဘူးလားဖြစ်တယ်အဲအဲ့ဒါကြောင့်မလူမတန်းရင်ဆင်းရဲတဲ့ဘဝကိုရတတ်တယ်တဲ့ကဲနောက်တစ်ခုမတူညီတာကြတော့အမျိုးမြတ်တာမမြတ်တာမတူကြတာတဲ့ပြောကြည့်ပါဦးအမျိုးမြတ်တာအေးတချို့ပုဂ္ဂိုလ်ကမြင့်မြတ်တဲ့နေရာသွားလူဖြစ်တယ်။ချို့ကယုံညံ့တဲ့နန်းမှာသွားပြီးတော့လူဖြစ်တယ်။အဲ့ဒါမျိုးတို့သူတော်စင်များကြွားတာကြတော့ဘာကြောင့်ဒီလိုကြွားနေတာလဲဖရာလို့ဖရာကိုလျှောက်ထားတော့အမျိုးယုံညံ့တဲ့နန်းမှာသွားပြီးဖြစ်ရတာကမာနကြီးခဲ့လို့တဲ့။ဘာကြီးခဲ့လို့မာနကြီးခဲ့လို့တို့သူတော်စင်များပညာတတ်လို့မာနတွေတတ်တယ်။ဥစ္စာရှိလို့မာနတွေတတ်တယ်လုတ်ပိုင်ခွင့်အာနာရှိလို့မာနတွေတက်တယ်ဒါမျိုးတွေမရှိဘူးလားရှိတကယ်တမ်းကတော့တို့သူတော်စင်များဘဝဆိုတာယာယီခဏပဲခဏနေပြီးရင်အချိန်ကြာလာရင်သူလဲပြန်ကိုလဲပြန်သွားကြရတာမရှိဘူးလားရှိ
เอ๊ะอะไรเจ้ามูโดดุรอเสียเมียสิเนี่ยใครดำมามานะมจีบุลูเลยมานะจีเย็นตันตระมาจารอมิวยุ่งยันเนี่ยนั่นมาตัวบีรอพิจารณ์เดนมิวเมียด่ากะจารอมานะมจีเกลูเลยปามจีเกลูมานะมจีเกลูเกนิดาผู้มลูลาลูเลยเกนเอาตะคู่กะจารอโดดุรอเสียเมียเนียนทัดดามัทัดดา ย่อจีบ่าเนียนทัดดามัทัดดาชั่วกะเนียนปัญญาใต้กองเนี่ยชั่วกะเนียนปัญญาใต้บีไทม์มายเนี่ยไอ้นี่มาดูเราเลยพระยาโหเช่าอาศิเมียบ้าจองดิโลกวานีราเลยพระยาโหเช่าดอพระยาศิษย์กูรอเมียกะอภิภิญญาเนาะเอ้โลกมาชั่วเนียนก้องญาดากะจ้ะรอไม่ตีราสิยไม่เกลุเลยย่อจีบ่าไม่ตีราสิยไม่เกลุเนาะ มัดดีบุษย์ช่วยชั่วกันยิ่งมันนี่เรื่องผู้บ้าจังเลยเบลูเลยลูกตั้งบีรอมีเอร์มีอยู่มีเรื่องบุกว่าอภิญญาเรื่องด้วยจังตะขามีเย็นตะขาอภิญญาตะขามีเย็นตะขาอภิญญาตีดารีมียามียามียาลาเรื่องด้วยจังตั้งนรามาจารอไอ้บุกว่าบาปเสียตัวเลยยังเป็นยาเทมียาบีรอยังกองตัวเลยเอ้เบลูบุกว่ามีอยู่จารอยังทายเลยลูกเจ้าเอง ตีแล้วไม่ตีหูมีแล้วไม่มีหูย่อจีบ่าวตีแล้วไม่ตีหูมีแล้วไม่มีหูหามีอะไรงาเทนตีตัวเลยมีอะไรงามาตีมีนดูตีตัวเลยมาพิบูดีอะไรตีตีมาตีตีดีได้เนี่ยมาพิเมสุบีรอเอร่ามีนี่เรื่องบุกว่าตั้งนรามาเนาะเนียนไทยเนี่ยบุกว่าพิจารณ์เด้อเอร่าเจ้ามูบอกว่ามันนี่จ่าเรื่องใครด่ามาดูนี่เราเลยตีอะไร มาดูนี่เจียนเย่เจ้ามูเล่ตียาเม่ย่อจีว่ามาดูนี่รากูเล่ตียาเม่มาดูนี่เจียนเย่เจ้ามูเล่ตียาตีบีรอกูเย่บอกว่ากูนี่จะทันได้พูมาลูละลูเล่เกดีนี่อะไรมาอะไรดูนี่เจียนมาดูนี่เจียนเย่มาดูนี่เจียนเย่เจ้าเย็นเจ้ากูดูดูรอเสียมีอะไรตีบุลูเล่เอลูสโรมาดูยาเจียนเย่เจ้าเย็นกูเสียมีอะไร อดูลีบโยบยาวาสวยเนาะกูดูเนี่ยอากูดูมาดูโลเวเนี่ยบ้านเนี่ยบ้านเนี่ยมาดูละเอ้ยอะไรกันเนี่ยพี่รอดูดูรอเสียมีอะไรลุไลด้าเอร่าจะมูดันไหนเนี่ยมีอะไรกูดูลีรีกูลุกผู้ลุดลามาลุล่ะเอ้ยดินี่ยามากูดูมาลุกเชียนดาวบางูรอเชียวมูลุเลยอากูดูรอเชียวมูลุเลยอากูดูสุราเดชามูดูดูรอเสียมีอะไร อันนี้ดีวิดาพี่เลยเนาะตุรบาอัตตาตัดดามิวตุรบาเบสิโคดามิวตุรบาดามิอาโวเบมาสโอการามิวเลียนยาบิโรบโยรามิวนอกงงได้ดามิวเจนยันธนาเซรามิวนอกมะกองเนอเดมเพียงโยรามิวตุรบาเบสิโกอชองยาอ๋อเล็บบะบีเจนามิวตุรบาบวาโวเพลูเพสิเจนามิวเอ้นอกอเมียนอายุลวยรามิวดามิวเรมิชิวลาสิ เอร่าเรียบอกว่ากูนี่จะสิเร่เอร่าเจ้ามูตั้งไหนน่ะมีบลูลงงานนี่เนี่ยเสียนตามบีรอนี่เต้นอะไรลูกเบี้ยวยังมัดดัมมาพิเศษเพ่มาคู่มาว่าเพ่กามากงสีเมกามเมมาหูเพ่สีเนกันเนี่ยนิบุดูดลามาเลวละเลวเลยเอ็นเอาลีน่าญาติมุกเพ่เนี่ยอามันเบี้ยวละคงได้ดามุกเพ่เนี่ยซีเซ่หนีนายเบี้ยละเจนยันธนาเบี้ยวละมุกเพ่เนี่ยชูจูตาตาเบี้ยวละ อดีมเพียงเบี้ยวรามุกเพเนอจูสีเลสกาวเบี้ยวราตุรบาเบี้ยสีกูอช่องเจียนนามุกเพเนมีมีอะไรละบอกว่ามาเช่าแล้วนะตุรบาโกเพี้ยนลูกเพี้ยสีไล่ลูกดามุกเพเนมิดาทาร์ดามิวเรมิสิวลาสิเอร่าเจ้ามุกกองเนตยาริโกดูดูรอเซมียาเล็กไก่ท้าบุดูดลามลูลาลูเนเอร่าเจ้ามุกบอกว่ามายาจาริไข่แดงกูดูเนอากูดูว่าบุจูโกมาปูเบทาราสีเอล่ามาสิว พงศ์ยิ่งเวลูเลยเว้มาเก่าหน้าลูกท่ากองยุ่ยยามเลยลูกพยายามมาหอบูรู้ตัวเสียมีลูกท่าบ่าวเนี่ยเนี่ยลูกบ่าวก็เส้นดำเนี่ยเนี่ยเลยเว้ลูกยังก็มาเก่าดูเสียจูบีเก่ามาละมาเก่าเอร่าเจ้ามูพงศ์ยิ่งบ่าวเนี่ยพี่ตาดานาวันนั้นบ่าวเนี่ยพี่ยัดดูยัดตาบ่าวเนี่ยเว้พี่ลูกก็ยิ่งโอ้ลูกพี่จะเป็นไหมมาดูนี่รายละเอียดเจ้ามาดูลูกเจ้ามาดูราเว้ลูก นาเลตบอบเป่าผู้นาตะกูว่ากูดูเนอากูดูมาดูลูดีลูพิจาราเวลูนาเลตบอบเป่าบีกูเย่บอกว่ากูอเมรันตัดดีเนตังวิกาเนทาบีรอ
တဆင့်နဲ့တဆင့်မြင့်အောင်လျှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်းကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွရောက်လာကြတဲ့အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေစုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်ဘုရားရှင်ကိုရောမြတ်ရဲ့တရားတော်များကိုနားလည်အောင်သဘောပေါက်အောင်လိလာမှတ်သားနာယူပြီးတော့ဘဝနဲ့ဓမ္မကိုတထက်ထဲကြအောင်နေထိုင်ခြင်းသုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်ယေဒီညဝိနည်းတော်ကတောင်းပြီးရှင်ပြပါဘုရားတော်မဟာရိကြီးမာနီပါဘုရားသူ့ကိုရှင်ဒီသားတော်ပေါ်မှာသာသနာတော်ကြီးဘာဝတ်ဖြစ်တဲ့ဒီတို့မှာဓမ္မဘုရားတော်ကိုနားနေခင်ဗျားသတိတော်ဒီဝေဒီညာဒီသာသနာကြီးဖြစ်ပါစေခင်ဗျာဒီတို့သူတို့ကိုကြားလို့ရတာကဖြစ်ကိုရှင်ပါလက်ခံပြီးပါရန်ဒီသာပါဒီရာပါဠိတော်ဘုရားသူ့ကိုရှင်ဒီသာဘုရားတရားတော်ဝင်ပါဗောမြရင်ညမြေဘုရားဆက်ရောဒီသာဘုရားပါဠိတော်ဘုရားတော်ရေသိရစေတဲ့လို့ကိုအဲ့ရောက်တဲ့လူမ်းပြီးပါရင်ဒီသာပါခြင်းခရာပါဘုရားကဲအလုံးမလိုက်ဆိုလိုက်ပါဣဒံမေဘုံညာဣဒံမေဘုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပိစယောပိစယောဟောတုဟောတုဤကောမှုတိဤကောမှုတိဒုက္ခခတ်သိဒုက္ခခတ်သိချုပ်ငြိယာမံချုပ်ငြိယာမံညေနိဗ္ဗာန်ဤညေနိဗ္ဗာန်ဤရာရာကြံရာရာကြံအာကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဘုရားသာဓုသာဓုသာဓုသရတိယာယေရောဟိတာဘောဓမ္မဗုဒ္ဓရောဝေတတိယတောင်းပြောကိုတရားသက်ကလူမ်းပြီးပါယံဒီသာပါခြင်းခန္ဓာပါဗျာဣဒံမေဘုံညာဣဒံမေဘုံညာနိဗ္ဗာနတ္တပိစယောဟောတုသာဓုသာဓုသာဓုသရတိရောသောနာလိုက်တူတာလို့မှာမောဗာလူဝေတတိယလူကိုတရားဆက်ကလူလည်းဣဒံမေဘုံညာဣဒံမေဘုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပိစယောပိစယောဟောတုသာဓုသာဓုသာဓု
Idami Ponya Nibbanatha Pisayo Hodu Tadu Tadu Tadu. Idami Ponya Nibbanatha Pisayo Hodu Tadu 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 Tadu. Idami Ponya Nibbanatha Pisayo Hodu Tadu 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 Tadu. Idami Ponya Nibbanatha Pisayo Hodu Tadu Tadu. Idami Ponya Nibbanatha Pisayo Hodu Tadu Tadu Tadu. Idami Ponya Nibbanatha Pisayo Hodu Tadu Tadu Tadu.
ติธรรมิปุญญังนิพพานัตตานิพพานัตตาปิสสยโยปิสสยโยโหติตาดิตาดิตาดิสัลลีอุปิเณตปิเณสิกขินังตาโยหะธัมมังสาโรเวสิกขิโรโหตะยะสะตะนะมิมายะวิสาทาเมภะยะยะอิธัมเมปุญญังยะอิปุญญังนิพพานัตตาปิสยโยโหติตาดิตาดิตาดิสัลลีอุปุเนหะปะทิมาโตเอลิสโตวิทาโรหะธัมมังสาโรเวอิธัมเมปุญญังยะอิปุญญังนิพพานัตตานิพพานัตตาปิสสยโยปิสสยโยโหติตาดิตาดิตาดิสัลลีโรหังอังโฆปิณณโสโหอิธัมเมปุญญังยะอิปุญญังนิพพานัตตานิพพานัตตาปิสสยปิสสยโหติตาดิตาดิตาดิสัลลีอุจโญตะมะเสอะโสยิกะตะมะปะทาโมหะธัมมะปะทาโมเออิธัมเมปุญญังยะอิปุญญังนิพพานัตตานิพพานัตตาปิสสยปิสสยโหติโหติตาดิตาดิตาดิสัลลีอิริยาปะยาวาปะระปะระโตยะมังคังสุระปุคะโลเวอิธัมเมปุญญังยะอิปุญญังนิพพานัตตานิพพานัตตาปิสสยปิสสยโหติโหติตาดิตา